ညီကိုညီမတို့အခုကျွန်တော်အဝေးငါချက်ငါသေးရောက်ရှိလာပြီကျွန်တော်အခုချက်ချင်းပဲအောက်လိုင်းကိုပဲတွားလို့ပါတယ်ဒီဝေးငါချက်ငါအောက်လိုင်းအကောင်းဆုံးကတော့ကျွန်တော်တုံးပြောင်းလို့အပ်တဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ကျွန်တော်ပြန်လဲတုံးပန်ဖို့ကိုတော့တုံးပြန်ဖို့ကိုတော့ခေါ်တော်မူခြင်းပဲဖြစ်ပါတယ်ခစ်ကိုပြောင်းလဲစေရန်ကိုရောရဲ့အောင်မြင်တော်သူများဖြစ်သည့်ကိုရောဤခစ်ကာလဆိုင်ရာအတုံးခံတစားလာတစားဖြစ်ခြင်းကဘုရားသခင်ဤခေါ်တော်မူခြင်းကိုအပြည့်ပေးခြင်းဒီရာကိုကျွန်တော်ဝေငှခြင်းမတိုင်မီကျွန်တော်ဆုတောင်းခဲ့ပါရယ်ဒီကာလမှာများစွာကျွန်တော်တို့ဒီသခင်ဖျားရဲ့ဂရုဏာတော်ကျေးဇူးပြုခြင်းကိုခံစားရပါတယ်သခင်ဖျားပြန်လဲခြင်းမှာအသက်ရွယ်ကြီးတည်ငယ်တည်းမဆိုအားလုံးကိုအလေတန်းကျောင်းသားအထက်တန်းကျောင်းသားကောလိပ်ကျောင်းသားတန်ရှင်သူများအသက်20ပဲရှိရှိချိန်ပြည့်တန်တန်သားပဲဖြစ်ဖြစ်အလုပ်အချိန်ပြည့်အမှုတော်ဆောင်တဲ့သူပဲဖြစ်ဖြစ်အချိန်ပြည့်အလုပ်လုပ်တော်ဖြစ်ဖြစ်ကျွန်လိုလွတ်ဖြစ်ဖြစ်အိမ်ထောင်ရှိပြားဖြစ်ဖြစ်ကလေးရှိပြားဖြစ်ဖြစ်ကလေးမိသားစုရှိရှိမရှိရှိလူလတ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ကျွန်တော်တခင်ဖျားပြန်လာရခြင်းမှာတန်ရှင်းသူတယောက်ဖြစ်နေဒီဒီဝေငါချက်ကိုကြားတဲ့အခါမှာကျွန်တော်ဖျားထံကိုဆုတောင်းတယ်တခင်ဖျားထံဆုတောင်းတယ်ကိုရောဒီကိုရောခေါ်တော်မူခြင်းကိုတန်ရှင်းသူများနဲ့ကိုရောခေါ်တော်မူခြင်းကိုတုံ့ပြန်ဖို့အပြေပေးဖို့ကျွန်တော်ဆုတောင်းပါတယ်ကျွန်တော်ဒီဝေငါချက်ကွန်ဖရင့်မှာတယူးယူးတမတရားပေးယုံချင်းပေးယုံချင်းပေးယုံများပြုတ်ခြင်းမဟုတ်ပါဒီအရာများအရေးမကြီးပါလက်ရှိကျွန်တော်တခါမှမကြုံဆိုးကြုံတွေ့နေတဲ့အခြေအနေမှာဘုရားသခင်အထူး special သစ္စာကိုလောက်ဆောင်နေကျွန်တော်ယုံကြည်ပါတယ်ကိုရောရဲ့နာမတော်အဖို့ကိုရောကိုယ်တိုင်အတွက်ကိုရောအလိုတော်ကိုရောနိုင်ငံတော်အတွက်ကိုရောတည့်တည့်ခံချက်အတွက်အလုံးလုံးနေပါတယ်ကိုရောစီမံကိန်းအတွက်အလုံးလုံးနေပါတယ်ကိုရောရဲ့လှုပ်ရှားမှုမြေကြီးအပေါ်မှာဆက်သွားဖို့လောက်ဆောင်နေပါတယ်ကျွန်တော်နောက်ဆုံးပြောမယ်ဆိုရင်ကိုရောအပြန်ကြွလာခြင်းအတွက်ကိုယ်နိုင်ငံတော်ယူဆောင်လာဖို့အတွက်ကိုယ်ကလှုပ်ဆောင်နေပါရဲ့အဲကြောင့်ကျွန်တော်အခုဒီကိုယ်ရောခေါ်တော်မူခြင်းကျွန်တော်ခေါ်နေတယ်ကျွန်တော်အရာ၃ခုအတွက်ခေါ်နေတယ်အဲအရာ၃ခုဒီအရာ၃ခုလို့ပြောတော်ရလဲတစ်ခုတည်းတော့အရာပဲဖြစ်ပါတယ်နံပါတ်၁ကိုယ်ရောခိကလာဆိုင်ရာအတုံးခံတစားပလာကိုယ်ရောအားဖြင့်ရယူထားတဲ့ကိုယ်တော်ခေကာလဆံရအပြောင်းလဲကိုတော်ကအစေခံဖို့လှုပ်ရှားဖို့ကိုတော်ပြန်လဲရယူနေတယ်ကိုတော်အတွက်အစေခံဖို့ကြိုးစားအားထုတ်လှုပ်ဆောင်ဖို့အတွက်ခေကာလဆံရအတုံးခံတစားပလာကိုတော်ရယူနေတယ်ကိုတော်ဒီထိုးတိုးများအပြင်အလုပ်လုပ်မယ်ဖြစ်ပါတယ်ဒုတိယချက်ကတော့ကိုတော်အောင်မြင်သောသူများဖြစ်ဖို့အတွက်ခေါ်နေပါတယ်အောင်မြင်သောသူများဖြစ်ဖို့ဗျာဒိတ်ကျမ်းထဲမှာခေါ်နေပါတယ်အသင်းတော်ခုနှစ်ပါကိုပြောဆိုထားတဲ့အခန်းကြီး1နဲ့3မှာစာဆောင်တန်းရဲ့အဆုံးမှာကျွန်တော်ကိုခေါ်နေတယ်အောင်မြင်တော်သူဒီအောင်မြင်တော်သူဒီဆိုမှခုနှစ်ကြိမ်လုံးပြောဆိုထားပါတယ်ကျွန်တော်မှာဟိုဒီကျမ်းပိုက်ရှိပါတယ်ဒါပေမဲ့ကျွန်တော်ဖတ်ဖို့အချိန်မရှိဘူးဒီအတင်းတော်ခုနှစ်ဘာလုံးစာဆောင်ခုနှစ်ဆောင်လုံးကိုဂတိတော်ခုနှစ်ခုပေးထားတယ်တရားကတအိုးချင်းဆိုင်ရာကိုရောကခေါ်နေပါလားအယောက်စီတိုင်းကိုခေါ်နေတယ်အဲ့အယောက်စီတိုင်းတုံ့ပြန်ဖို့လိုအပ်ပါတယ်ကိုရောခေါ်ချင်းကိုတုံ့ပြန်မဲ့အချိန်မဲ့ဖြစ်ပါတယ်အဲ့မှာကိုရောခေါ်တော်မူတော်သူများအတွက်ဂတိတော်ရှိတယ်ဂတိတော်ဒီမြင့်တဲ့ဘုံထင်ရှားတဲ့အောင်းအောဖွယ်ရာဂတိတော်ကိုရောပေးပြတာဖြစ်ပါတယ်ထိုဂတိတော်များအားလုံးရဲ့နောက်ွယ်ထဲမှာကျွန်တော်ဒီရှေးဟိုးဆိုကတော့ခေါ်တော်မူခြင်းကိုတုံ့ပြန်ဖို့အပြေပေးဖို့လိုအပ်ပါတယ်ကိုရောဂတိတော်များအပေါင်းဆက်ဆံဖို့ကျွန်တော်အပြေပေးရမယ်တုံ့ပြန်ရမယ်ကျွန်တော်တို့ခေါ်နေခြင်းတွေအောင်မြင်တော်သူများဖြစ်ဖို့ရင်းနဲ့ကိုရောခေါ်နေပါတယ်နောက်မှမဟုတ်နောက်တစ်ချိန်မှမဟုတ်ဘူးယခုအပင်နဲ့ကိုရောကျွန်တော်တို့ခေါ်နေပါတယ်တတရကိုရောခေါ်တော်မူခြင်းဒီခစ်ကိုပြောင်းလဲစေမဲ့သူများကိုကိုယ်တော်ခေါ်နေပါတယ်ခေကာလဆိုင်ရာအတုံးခံတစားပါကိုခေါ်နေပါတယ်ထို့သူများအားဖြင့်
ခစ်ကိုပြောင်းနေစေတဲ့အလုပ်လုပ်မှာဖြစ်ပါလေရိုးရိုးအလုပ်သားမှာအလုပ်လုပ်ချင်းမဟုတ်ဘဲနဲ့ခစ်ကိုပြောင်းနေစေမှာအထူးဖြစ်တော့ special ဖြစ်တော့အလုပ်တီးကြတဲ့အလုပ်ကိုလုပ်ဖို့ဖြစ်ပါလေခရိယံတာမန်ရိုးရိုးခရိယံအတ္တာခရိယံအစေခံအမှုဆောင်များလှူဆောင်ဖို့မဟုတ်ဘူးဒီအချိန်မှာကိုရောခေါ်နေမယ်ခေါ်တော်မူခြင်းဒီအထူး special ဖြစ်တဲ့ခစ်အတွက်ဒီခစ်ကိုပြောင်းလဲဖို့အတွက်ခေါ်နေခြင်းပဲဖြစ်ပါတယ်ကျွန်တော်ယုံကြည်တယ်ဆိုရင်ကျွန်တော်ဒီခစ်ကလည်းအဆောင်ထဲမှာလာမဲ့ခရစ်တော်ပြန်ကြွလာတဲ့နိုင်ငံတော်ကိုပြောင်းလဲဖို့အချိန်တန်နေပြီဒီအခွင့်အရေးကိုကျွန်တော်မြင်ဖို့လိုအပ်ပါတယ်ကျွန်တော်ဒီခစ်ကိုပြောင်းလဲစေတော်သူများဖြစ်ဖို့လိုအပ်ပါတယ်ကျွန်တော်မျှော်လင့်ပါတယ်တို့ချင်းဆိုင်ရတော်တော့ကောင်းစုအပေါင်းချင်းဆိုင်ရတော်တော့ကောင်းကျွန်တော်အရောက်စီတိုင်းဒီအင်တာမဖိုးထိုက်တော်သူများဖြစ်တယ်ကိုရောယူပါယုံကိုမြင်တော်သူများပြန်ရချင်းခေါ်ဆောင်ချင်းခံရတယ်ပြန်ရချင်းထဲမှာမွေးဖွားချင်းခံရပြန်ရချင်းဆက်သွားနေတယ်ကျွန်တော်ဒီခေါ်ချင်းခံရတော်သူများတမကောင်းကေတီရရှိဖို့ကေတီချင်းရရှိဖို့ထာဝရတဲ့ရရှိဖို့ခေါ်ရချင်းခံရတာမကကျွန်တော်ရွေးချယ်ချင်းခံရတော်သူများဖြစ်ပြီးမှသခင်ဖရားပြန်လဲရယူခြင်းအတွက်ခေါ်ချင်းခံရကြတယ်ဒီနေရာမှာကျွန်တော်ဒီအမှုတော်ရဲ့ခိကလာတဲ့ကျွယ်ဝတို့ကကျွယ်ဝချင်းများကိုပေးထားတယ်ကိုခန္ဓာတော်ကိုတေရရအတ္တတော်မှာလက်တွေ့လက်ကျင့်လှုပ်ဆောင်ဖို့အတွက်ကိုပြင်ဆင်ထားပေးတယ်ကျွန်တော်တို့အတွက်အကောင်းဆုံးတော်ပဝန်ကျင်ကိုပြင်ဆင်ပေးထားတယ်ကျွန်တော်တို့အောင်မြင်တော်သူဖြစ်ဖို့အတွက်ကိုပြင်ဆင်ထားပေးပါအဲဒါကြောင့်တန်ရှင်တော်တန်ရှင်သူများဒီနေရာတွေကျွန်တော်ရဲ့အချိန်ကာလဖြစ်ပါလေသခင်ပြားဒီအေဝေငှချက်ကိုအသုံးပြုခြင်းအပြင်အယောက်စီကိုစကားပြောပါစေအယောက်စီဒီကိုရောရဲ့ခေါ်တော်မူခြင်းကိုပြန်လဲတုံ့ပြန်တဲ့တိကျတဲ့ဆုံးဖြတ်ချက်ပြထမ်းတော်သူများဖြစ်ကြပါစေရောမအခင်နာမတိမှာဖယားသခင်ဒီခိကာဝဆိုင်ရာလှူရှားမှုခိကိုပြောင်းလဲစေတော်လှူရှားမှုကိုလှူဆောင်တော်အခါတိုင်းဒီမှာကိုရောလှူရှားလှူဆောင်မှုတွေယူယူလှူရှားမှုမဟုတ်ဘူးဖျားကအချိန်တိုင်းလှူရှားနေပါတယ်အချိန်တွေတိုင်းမှာလှူရှားနေပါတယ်ဒါပေမဲ့အခုကျွန်တော်ပြောနေချင်းဒီခေတ်ကာလဆိုင်ရာပြောင်းလဲခြင်းခေတ်ကာလတစ်ခုနဲ့အခြားခေတ်ကာလတစ်ခုကိုပြောင်းလဲဖို့အတွက်စီမံခန့်ခွဲနေတဲ့အလုပ်လောကနဲ့လောကရဲ့အခြေအနေနဲ့ဆက်ဆံဖြစ်ရှင်းတဲ့တက်တာကိုရောရဲ့အကျံစီတော်ပြည့်မြောက်ပြည့်စုံဖို့အတွက်ကိုရောပြည့်ကိုရောစီမံကိန်းတိုးတက်လာဖို့အတွက်တည်ဆောင်ဖို့အတွက်ကိုရောတင်ဆက်လက်လှူရှားနေပါလားခစ်တခဲကနောက်ခစ်တခဲထဲကိုခစ်ကလာတခေါ်လာနောက်ခစ်ကလာတခဲကိုပြောင်းလဲဖို့အတွက်ဒီနေ့ကိုရောလှူရှားနေပါတယ်တေချာပါရယ်ခစ်ကလာကိုပြောင်းလဲစေလဲလှူရှားမှုဒီကိုရောဒီခစ်ကလာဆိုင်ရာအတုံးခံကစားပလာကိုရရှိဖို့လိုအပ်ပါတယ်တော့ချက်ကတော့ညီကိုညီမတို့တခင်ဖရားရဲ့အတုံးခံကစားတအိုးကိုရရှိဒီပင်လေကြီးစွာတော့အမှုကိုပြုတ်ပေးနိုင်လေအာဗြဟံဒီခေကလာကိုပြောင်းလဲစေတဲ့အတုံးခံကစားဖက်မောရှေဖြစ်တယ်ဂျောရှွာဖြစ်တယ်ဒါဝိဒ်လည်းဖြစ်တယ်ရှမွေလလည်းအာဒါဝိမ်တိုက်ကမှာရှမွေလပြတော့ဒိုင်းလာလည်းဖြစ်တယ်ဒီဝင်ကချက်မှာဒိုင်းလာအကြောင်းလည်းအများကြီးမြင်ရလိမ့်မယ်ဒီဤသူများအားလုံးဒီနေဟေမီတို့ပြန်လာခြင်းဇေရိုပါပေလာတို့ပြန်လာခြင်းဒီရဒီပုဂ္ဂိုလ်များအားလုံးလည်းခေတ်ကာလပြောင်းလဲခြင်းအတွက်အတုံးခံကစားပလာများဖြစ်ကြတယ်ယောပလစ်ဆန်ယောဟာတို့တခင်ရှုကိုရောတန်တမန်တော်များအားလုံးဒီကိုရတဲ့အတင်းတော်ခေတ်ကာလမှာဒီပုဂ္ဂိုလ်များကိုဖျားခင်ရရွတ်ခြင်းအားဖြင့်ကိုရော်ဒီအတုံးခေတ်ကိုပြောင်းလဲစေခဲ့တယ်တခါကျကိုရော်တို့ဦးချင်းဆိုင်ရာအဖွဲ့ငယ်များစုပေါင်းခြင်းဖြင့်ရယူလဲရှိနေပါတယ်ဒီနေရာဒီကိုရော်ခေတ်ကာလအစားရကိုပြောင်းလဲဖို့အတွက်ကိုရော်လှုပ်ဆောင်မဲ့နီလန်ပဲဖြစ်ပါတယ်လူများအလေမှာကိုရော်ရဲ့ရဲ့ကြီးပေါ်မှာကိုရောရဲ့အချမ်းစီတော်တည်ဆောင်ဖို့အတွက်ပဲဖြစ်ပါတယ်ထို့တို့များဒီခေတ်ကာလဆိုင်ရာအဖိုးထိုက်တန်သောသူများဖြစ်တယ်ကျွန်တော်အယောက်စီတဲ့ဘုရားသခင်ဘုရားအဖိုးထိုက်တန်သောသူများဖြစ်ကြပါတယ်ကျွန်တော်အားလုံးဒီဘုရားသခင်ဖိုးထိုက်တော်
အတိတ်ဘာမွေးဖွားခြင်းခံရတဲ့ကိုရသားများဖြစ်ခွင့်ရကြတယ်ကိုရလူမျိုးတော်ဖြစ်ခွင့်ရကြအတင်းတော်ဖြစ်ခွင့်ရကြတယ်သို့တော့ဒီလောက်များတွေ့ကြုံခံစားရင်းနဲ့ခံစားမှုနဲ့မလုံလောက်တဲ့ဘူးကျတော့ဒီခေတ်ကာလအဆိုင်ရာအတုံးခံတစားဗလားသူ့ရဲ့လူမျိုးများကြားထရနဲ့အထူးတဲ့ပုံကိုများကိုခေါ်နေပေးနေကိုရောရဲ့တိတန်အချိန်မှာအထူးတိတန်ဖြစ်တဲ့ကိုရောရဲ့အဖိုးထိုက်တန်သောအတုံးခံတစားဗလားဖြစ်ကိုရောဆက်လက်ခေါ်နေပါတယ်တက်ဆိုင်ရောအချိန်မှာခေါ်နေတဲ့အခုဒီအချိန်ဒီကျွန်တော်အားလုံးကိုသူကဲလို့ခေတ်ကာလဆိုင်ရာဖိုးထက်တော်သူဖြစ်ဖို့အတွက်ဘုရားခင်တက်တဲ့ပြုလက်ရယူနေပါစေ။နောက်ပိုင်းမှာကျွန်တော်ဒိုင်လာဒီဘုရားသခင်ဖို့အင်မတန်မှဖိုးထက်တန်ခြင်းကိုကျွန်တော်မြင်ရကြလိမ့်မယ်။စိတ်မှန်တော့ဟုတ်မှန်တော့ဖိုးထက်ဘုရားမျက်မှောက်တော်မှာအဖိုးထက်တန်ခြင်းနဲ့တိုက်တောင်းကြောက်ပွဲဖြစ်ပါတယ်။ထိုတိုက်တောင်းကြောက်တဲ့ခရစ်တော်ကိုယ်တော်တိုင်ပဲဖြစ်ပါတယ်။တိဆောက်တော်သူများပေထားတဲ့အရာကိုဖယားသခင်ရဲ့အဖိုးထိုက်တန်ဆုံးဖြစ်တမန်ခဲ့တယ်။ယနေ့ကိုရော်ဒီပူ၍တန်ရှင်သူများကိုဟိုညကူညီမများကိုရရှိလိုနေတယ်။ကိုရော်ကျွန်တော်တို့ကိုရော်ရဲ့လိုအပ်မှုကိုရော်ရဲ့စိတ်ဝင်စားမှုအတွက်ယနေ့ကျွန်တော်ပြန်နေတုံ့ပြန်မဲ့သူများဒီကိုရော်အဖို့အင်တမအဖိုးထိုက်တန်သောသူများဖြစ်ပါဒါရင်လာကဲလို့ကျတို့ကျစဉ်းစားဖို့လိုတယ်ကျတို့နောက်ခေတ်ကာလကိုရောက်လာဖို့အတွက်ကျတို့စဉ်းစားဆင်ခြင်ဖို့လိုပါတယ်ကျွန်တော်ဒီကာလမှာကျွန်တော်တက်တဲ့ခံချက်ဒီ COVID-19 ဒီကမ္ဘာလုံးဆိုင်ရာကာယောဂါကြားရောက်တဲ့ကာလမှာကျတို့အမေရိကန်မှာလည်းကွာရန်တင်းဖြစ်ပြီးမှအားလုံးကိုတီးတန့်တီးခြားစီအဲ့လိုမျိုးဟိုအပြစ်မထွက်ရချင်းအပြစ်မထွက်ရတဲ့အမိန့်ရအပြင်ကန့်တတ်ချင်းခံစားကြရတယ်ကျွန်တော်အားလုံးဒီအကိုဆင်ချင်းအောင်မဲ့ကြပါရယ်ကိုရောတက်တဲ့ခံချက်အတွက်ကျွန်တော်ဆင်ချင်းဖို့လိုပါရယ်အချိန်တိုင်းမိနစ်တိုင်းကျွန်တော်ဒီလဲဒီစဉ်းစားချင်းဆင်ချင်ချင်းကျွန်တော်ဘာလုပ်နေရလဲကျွန်တော်ဘာလုပ်တင်တာလဲလာမဲ့နောက်ခစ်တစ်ခစ်ကိုယူဆောင်လာဖို့အတွက်ကျွန်တော်ဆင်ချင်ဖို့လိုအပ်ပါတယ်ခေတ်ကာလကိုပြောင်းလဲစေဖို့ပဲဖြစ်ပါတယ်ဒီအချိန်ဒီအထူး special အချိန်ပဲဖြစ်ပါတယ်ကျွန်တော်အားလုံးသဘောတူလက်ခံလက်နဲ့ယုံကြည်ပါတယ်ကျွန်တော်အရာအားလုံးရှုပ်ထွေးမှုဝေယုံတုံကာဖြစ်မှုအားလုံးဒီကပမြေကြီးပေါ်မှာဖြစ်ပေါ်နေရအားလုံးဒီကျွန်တော်အထူး special အချိန်ဖြစ်ပါတယ်ကပအေးရာကပအခြေအနေလောက်ပဲဖြစ်နေတာမဟုတ်ဘုရားကလှုပ်ရှားလှုပ်ဆောင်မှုရှိနေပါတယ်ကျွန်တော်ရဲ့ဝိညာဉ်ထဲမှာနှက်နဲမှုအပြင်ကျွန်တော်ဆုတောင်းဖို့လိုတယ်နှက်နဲဆိုတာကျွန်တော်သိရှိနားလည်ခံစားကြရတယ်ဒီကာလတွေအထူး special ကာလဖြစ်ပါတယ်ဘုရားကစီမံထားတဲ့ဘုရားကအခွင့်ပေးထားတယ်အပြင်ပိုင်းဆိုင်ရာပတ်ဝန်းကျင်အနေထားအားလုံးအားဖြင့်ကျွန်တော်တန်ရှင်တို့များရှေ့ဖို့ဆက်လက်ချီတက်ဖို့အတွက်အတင်းတော်ရှေ့ဆက်သွားဖို့အတွက်ကျွန်တော်ခေါ်နေတယ်ယခုပင်လင်ကျွန်တော်တို့ special ခရိယာများကိုတော့လိုအပ်ပါတယ် special ခရိယာများတွေ special အလုပ်ကိုလှုပ်ဆောင်ဖို့ဖြစ်ပါတယ်ဒီမှာ special ခရိယာများနဲ့ special အလုပ်လှုပ်ဆောင်ဖို့ဆိုတာကမြင်သာထားစေခြင်းနဲ့ဒီမှာရှေ့အရာအလုံးကိုသွားဖို့ကျွန်တော်အချိန်မရဘူးဒီ conference ပြည့်တဲ့ခါမှာဒီ message များဒီနှုတ်ကပတ်တော်ကြမ်းချက်များကိုဖတ်ဖို့အတွက်ခွန်အားပေးချင်ပါတယ်။ဒီမှာကျမ်းစာထဲမှာပုံဆောင်ချက်များအားလုံးရှိပါတယ်။ဒီဟာအားလုံးဒီမှာဘုရားခင်ရဲ့အထူး special အလုပ်ကဘာလဲဆိုတော့ဖော်ပြထားတယ်။ဘုရားခင်အလဲဘဟုဆိုင်ရာအလုပ်ဒီစက်ကြဝဠာထဲမှာရှိနေပါတယ်။ယနေ့ဒီအထူးကာလမှာအထူး special ဖြစ်နေပါတယ်။ကျွန်တော်အားလုံးတွေအထူး special ခရိယာများဖြစ်ဖို့လိုအပ်ပါတယ်ဆိုတော့ကအခြားတော်သူများတဲ့ပူတော်ပူတတ်ဖို့ပြောနေတာမဟုတ်ဘူးဖယားတခင်တွေအထူး special လိုအပ်နေတယ်ခါခွေးမှာတခင်ဖယားပြန်နေရခြင်းအလေးအလာကိုဒိုင်လာဆိုတဲ့ဖယားတခင်တွေငါ့ရဲ့တရားသူကြီးဖြစ်တယ်
ဟာနနီအာယာကကျေးဇူးပြုပြီးဒုမဟုတ်ယာဣစိတ်တော်နဲ့တွေ့ပြီးဟိုအသိပဲရတယ်မြစ်ရှေလဆိုရနာမည်ဒီမြစ်သူဒီဖျားခင်ဖြစ်တဲ့နည်းမြစ်သူဒီဖျားခင်တူတဲ့နည်းအာစရိအသိပဲရယာဆိုတဲ့ဖျားခင်ဒီကျွန်တော်ကိုမပြီးမဆပြီးလို့မြင်ရတယ်သူတို့အားလုံးရဲ့နာမည်ထဲမှာဖျားအနာမတော်ရှိနေတယ်သူတို့ဒီအီတူများဒီသူတို့ဖြစ်ချင်းတစ်ခုလုံးဖျားနဲ့ပန်ဆိုင်ထားတယ်ဖျားအတွက်ရှိနေကြတယ်ဒီအီတူတွေကဖျားအတွက်အသက်ရှင်ကြတယ်ဖျားကိုအစဲခံနေကြတယ်အဲကြောင့်သူတို့ရဲ့နာမည်အားလုံးထဲမှာဖျားတခင်ရဲ့နာမည်ဖော်ပြတာနာမည်ဆိုတာကျွန်တော်ဖြစ်ချင်းကျွန်တော်ဘာတူလဲဆိုတာဖော်ပြဖဲတာပဲမေတ္တပင်ဆိုစေနေပုခနေစာဒီအတွေ့နာမည်ကိုလိမ္မာပနတ်စွာလေဘာဘလုံးနာမည်ပြောင်းပေးလိုက်တယ်။ဒိုင်ရင်လာကလည်းပလတရှာဇာပြောင်းအဖြစ်ပြောင်းလဲပေးလိုက်တယ်။အသိပေကတော့ဘာလဣမင်တာဆိုတဲ့ရုပ်တုအသိပေရောက်သွားတယ်။ဟာနနိကိုကျတော့ရှာဒရက်ဆိုနာမည်ပြောင်းပေးလိုက်တယ်။အာနေဖျားဖြင့်အလင်းပဲခံရတယ်ဆိုတဲ့အသိပေရတယ်ပြီးတော့မေရှေလာကိုကြတော့မေရှက်ဆိုတဲ့နာမည်ပြောင်းပေးလိုက်တယ်မေရှက်ဆိုတဲ့အသိပ္ပယ်ကမြေတူဒီနတ်တိမီရှာနဲ့တူနေတယ်ဆိုတဲ့အသိပ္ပယ်ရတယ်နောက်အာစရိကိုကြတော့အပေတနဂောဆိုတာပြောင်းပေးလိုက်အပေတနဂောဆိုတဲ့အသိပ္ပယ်မြေဖျားနေကိုဣတ္တစ္ဆာရှိတော့အစေခံဆိုတဲ့နာမည်ပြောင်းပေးလိုက်တယ်ယုတ်တုစင်တုများအားလုံးတဲ့ယုတ်တုစင်တုအားလုံးနာမည်ကိုပြောင်းပေးလိုက်ပဲဒီဘာဘလုံကိုဘာဘလုံအင်ပါယာနန်းတော်အစခါလဒဲပြည်တစ်ခုလုံးတည်းယုတ်တုစင်တုများနဲ့ပြည့်ဝနေတယ်ဆိုတော့ကိုဘုမိဘေရအပြာရှင်များတို့ဖို့တွေ့ရှိခြင်းအပြင်သိရပါတယ်ဒီဘယင်ဒီဒီလူငယ်များကိုသူရယူဖို့ဘာဘလုံးနာမည်အဖြစ်ပြောင်းနေပေးလိုက်တယ်။ဖျားသခင်ထံကဆိုလို့ယူပြီးမှရုပ်တဆင်းတို့များအမေနာမအဖြစ်ပြောင်းနေပေးလိုက်။ယင်းနေ့ဤအမှုအရာမျိုးတွေဒီနောက်ဆုံးကာလအထဲမှာကပ္ပအခြေအနေမှာသူတို့ဖြစ်ပေါ်နေပါတယ်။ဒီဖျားကင်ဆန့်ကျင်တဲ့အစိုးရဖျားကင်ဆန့်ကျင်တဲ့လူအဖွဲ့အစည်းခေတ်ကာလအားလုံးဒီလူငယ်များကိုဖျက်ဆီးမှုပြုနေပန်းအထူးသဖြင့်ခရီးအများဒီပင်လည်းသူခရီးနာမည်ဟိုပြောင်းလဲပြီးမှရုပ်တုစင်တုအများနာမည်တွေအထဲတော့ပြောင်းလဲပေးလိုက်တဲ့အမှုအရာများရှိနေပါတယ်။ဒိုင်လာနဲ့သူ့ရဲ့အပေါင်းဖော်များတွေဖျားခင်တဲ့လုံးတစ်လုံးတစ်ဝောက်ရှိပြီးမှစာတန်အပေါ်မှာစာတန်ရဲ့လောက်ရက်ပေါ်မှာအောင်မြင်ခဲ့ကြတယ်။သူတို့ဒီငယ်ရွယ်တော်သူများပဲဖြစ်ကြပါတယ်။သူတို့ရဲ့အသက်အရွယ်ဒီသူတို့ဆဲကျော်တဲ့အရွယ်ပဲဖြစ်နေတယ်ကျွန်တော်လူငယ်ဘဝပဲသူတို့ရဲ့အစားအစာနဲ့ဆက်လင်းပါသူတို့ကိုရှင်ဘယံကသူတို့ရဲ့ဝိုင်တို့တုတ်တုတ်စင်တို့ပူဇော်ခဲ့တဲ့အစားအစာများကိုစားစေခြင်းနဲ့အဲ့လိုလှုပ်ခြင်းအပြင်သူတို့ကိုတုတ်တုတ်စင်တို့ကိုကူးကွယ်တဲ့သူများဖြစ်ဖို့တဲ့ပြောင်းလဲနေခြင်းပြောင်းလဲကြိုးစားပြောင်းလဲဖို့လှုပ်ဆောင်ခြင်းပဲဖြစ်ပါတယ်ယနေ့ကျွန်တော်တင်တို့လူငယ်များတင်ဖြစ်ပါစေကျွန်တော်အောင်မြင်နေပါလားကျွန်တော်အားလုံးနဲ့ဖျံခေါ်တော်မူခြင်းကိုအပြေပေးနိုင်တုံ့ပြန်လို့ပေးနိုင်ရင်းနဲ့ကျွန်တော်တို့ဒီဒိုင်းလာနဲ့သူ့အပေါင်းဖော်များခဲ့တော့ဖြစ်နိုင်ပါတယ်သူတို့ဒီအောင်မြင်ခဲ့တယ်အောင်နိုင်ခဲ့တယ်သူတို့လူငယ်အရွယ်မှာပင်လေရင်းချဲမှုအကြီးထွားမှုမရှိသေးဘူးဒါမဲ့သူတို့အောင်မြင်ခဲ့ကြတယ်သူတို့အောင်မြင်တဲ့အတ္တတာနဲ့အတ္တရှင်ခဲ့တယ်မတန့်ရှင်တဲ့အရာများနဲ့သူတို့မိမိကိုယ်ကိုတန့်ရှင်းစင်ကြယ်ခွဲခြားတဲ့အတ္တတာရုပ်တို့အစင်တို့မြတ်ခွဲခြားတဲ့အတ္တတန်တို့အသက်ရှင်ခဲ့ကြတယ်။စာဒမနာရဲ့ဆုံးညမအရာအားတို့ငင်းပေမှကတော့တန်မိမိကိုတန်ရှင်စင်ကြင်ခြင်းအပြင်တို့ဒီဖျားအလူမျိုးတို့ဖန်ဆစ်ခေါ်ဆောင်ခြင်းခံရတယ်ပြန်လာရပြန်လေရယူခြင်းမြို့တော်ပြည့်သေးပြန်လာဗိမာန်တော်ပြန်တည်ဆောက်တဲ့ခေတ်ကိုပြောင်းနေစေခဲ့တယ်။ဒိုင်းလက်သူ့အဖို့၃ယောက်အကြောင်းကိုကျွန်တော်အသိစိတ်မသိဘူး။ဒါမဲ့ဒိုင်းလက်ဒီသူခန္ဓာပြည်ကိုပြန်လေချင်းတော့ပြန်လာချင်းတော့မရှိခဲ့တော့ရတဲ့ဒိုင်လာရဲ့စိတ်နှလုံးတွေလုံးတို့ဘယင်ကိုအစဲခံနေစီမှာပင်နန်းတော်မှာ
အစေခံလေမှာသူ့ရဲ့စစ်တုံးရှိတဲ့မြတ်ဒီယေရုရှလင်မြို့ကိုပဲရှေ့ရှုနေတယ်။ကောင်းသောပြည်ကလည်းကောင်းသောပြည်ပဲရှေ့ရှုမျှော်ကြည့်နေပါလေ။သူ့မျက်စိဒီဖျားကဲကင်းဝတ်ရာဗိမာန်တော်အပေါ်ပဲစစ်စစ်ရှေ့ရှုနေတယ်။သူဒီခရစ်တော်အတွက်ပဲဖြစ်ပါလေ။သူဒီဖျားခရစ်တော်ရဲ့နိုင်ငံတော်အတွက်ခရစ်တော်ရဲ့ဖျားကဲရဲ့ကင်းဝေယာနေရအိမ်တော်အတွက်ပဲသူအသက်ရှင်ခဲ့ရဆိုမြင်ရတယ်။ဒီရဒီဒိုင်လာရဲ့စိတ်နှလုံးမှာဖြစ်ပါတယ်။သူမပြန်လာခဲ့တော့ညလေ။ကိုတော့သူဒီခစ်ကိုပြောင်းလဲစေတဲ့အသက်တာနဲ့အစေခံခဲ့ကြတယ်။ဂျိုးလူမျိုးများဖန်ဆင်းခေါ်ဆောင်ခြင်းခံရတဲ့ပြန်လာခြင်းမတိုင်မီနှစ်20ကတည်းကဒိုင်လာဒီယေရမိအကျမ်းကိုဖတ်ခြင်းအပြင်ပရောဖက်ပြုတ်ချက်ကိုနှစ်ပေါင်း90ဖန်ဆင်းခြင်းခံရမယ်နှစ်ပေါင်း90ပြည့်တဲ့ခါမှာပြန်လေခေါ်ဆောင်လာမယ်ဆိုတော့သူတိတာနဲ့ကြတဲ့သူဆုတောင်းခဲ့တာနှစ်ပေါင်း20လုံးသူတို့ပြန်လာခြင်းမရှိကြတဲ့သူဆုတောင်းခဲ့တာသူဒါဆုမတောင်းခဲ့ဘူးဆိုရင်ဖန်ဆင်းခေါ်ဆောင်ခြင်းခံရမှာဣသရေလလူမျိုးများပြန်လာနိုင်မှာမဟုတ်ဘူးအဲဒါကြောင့်ဒိုင်လာဒီခစ်ကိုပြောင်းလဲစေတဲ့အတုံးခံဒစာပလာဖြစ်ပါတယ်ဖျားအမြင်မှာခေကလာဆိုင်ရာအဖိုးထိုက်တန်သောဒဇာပါမှာဖြစ်ပါတယ်။ဘုရားသခင်ခေကိုပြောင်းလဲစေရန်အတုံးပြုတ်နိုင်တဲ့သူပဲဖြစ်ပါတယ်။ဒီဝေငါချက်အဆက်မှာကျွန်တော်ပြောခဲ့ပြတာဖြစ်ပါတယ်။ခင်ဗျားရှေ့တော်ထဲမှာကျွန်တော်သခင်ကျွန်တော်အပေါ်မှာဂေယုနာတက်ရောက်တော်မူပါကျွန်တော်ဒီရွယ်တွေ့တော်မူပါ။ဟိုကိုရောအဖိုးဖိုးထိုက်တော်သူဖြစ်စေပါလို့ကျွန်တော်ဆုတောင်းတယ်။ကိုရောခေကိုပြောင်းလဲစေနိုင်တဲ့သူများဖြစ်ဖို့အတွက်ဆုတောင်းလေဆိုတာကျွန်တော်အခြားသူများတဲ့ပူကောင်းတယ်ပူတော်တယ်ပူတတ်တယ်လို့ဆိုလိုချင်တာမဟုတ်ဘူးကျွန်တော်ဆုတောင်းခြင်းနဲ့သခင်ဖျားထံသို့ဆုတောင်းတယ်ဒီအခွင့်ရေးခြင်းကိုကျွန်တော်ဒီကောင်းခြင်းမင်္ဂလာကိုဖရာခင်အတုံးပြုတ်နိုင်တဲ့သူဖြစ်ဖို့ဒီခစ်ကိုပြောင်းလဲစေနိုင်တဲ့သူဖြစ်ဖို့မြေမြအဖိုးထိုက်တန်တော်သူဖြစ်ပါတကားဒိုင်လဒီဖရာအတွက်အင်မတမအဖိုးထိုက်တန်တော်သူဖြစ်ပါတယ်ခရစ်တော်ဒီအောင်မြင်တော်သူဖြစ်ပါတယ်ခရစ်တော်ဒီသူ့နာရမဲ့တော်အောင်မြင်တော်သူအတူနိုင်ရမဲ့တော့နာဇရိပဲဖြစ်ပါတယ်နာဇရိသူနိုင်ရမဲ့တော့အောင်မြင်သူဖြစ်တဲ့ခရစ်တော်တွေအောင်မြင်တော်သူများအားလုံးပါဝင်တယ်သူနိုင်ရမဲ့တော့အောင်မြင်တော်သူတွေကျွန်တော်တို့ကိုတော်ရဲ့အောင်မြင်တော်သူများဖြစ်စေရန်ကျွန်တော်တို့ဝိညာဉ်နဲ့ကိန်းဝတ်နဲ့ဒီကိုတော်တွေအောင်မြင်တော်သူဖြစ်ပါတယ်ကိုတော်တွေမဖြောက်မတ်တော့အရာလောကအရာသာသာအားလုံးပေါ်မှာအောင်မြင်ခဲ့ပြတာဖြစ်ပါသည်ကိုရိုနာသာသာအတွက်နေရာမရှိပါအခါမရှိပါနေရာမရှိပါကိုရိုဒီသာသာပေါ်အောင်မြင်ခဲ့ပြတာဖြစ်ပါသည်ခရစ်တော်ဒီလောကကိုအောင်မြင်ခဲ့ပြတာဖြစ်ပါသည်တင်တို့ဒီငါဖြစ်တဲ့အတိုင်းဖြစ်မယ်လို့ပြောဆိုထားပါတယ်ငါတွေတင်တို့အထက်နဲ့အလုံးလုံးနေခြင်းနဲ့တင်တို့ကိုငါကဲ့လို့ငါရဲ့ပုံတူပွားဖြစ်ဖို့အတွက်ငါလှုပ်ဆောင်ပဲနေပြုတ်ပြင်းပဲနေတယ်ငါရဲ့ထင်ရှားခြင်းဖြစ်ဖို့အတွက်လှုပ်ဆောင်ပဲနေတော့ယနေ့ကိုရောကအလုံးလုံးဆောင်နေပဲပါလေယနေ့တင်တေအောင်မြင်တော်သူဖြစ်မလားဆိုတဲ့ချင်းရှိပါတယ်ဒီချင်းကိုကျွန်တော်စုကဲ့ချစုကဲ့ချပါတယ်ကျွန်တော်ချင်းဆိုတဲ့အခါမှာကြွေးကြော်ယုံတက်တက်ဟိုစာသားကိုဆိုယုံတက်တက်မဟုတ်ဘူးကျွန်တော်အခုတိုင်းအောင်မြင်တော်သူဖြစ်လာဖို့အတွက်ကျွန်တော်ရွေးချယ်မှုပြုတ်တယ်ကိုယ်တော်ဒီခေါ်နေကိုယ်တော်ခေါ်နေကိုရောရဲ့အတန်တော်ကိုနားထောင်ပါနားထောင်ယူနေမှာကြောင့်အပြေပေးဖို့လိုပါတယ်တုံ့ပြန်ဖို့လိုပါတယ်အာမန်ထုဖို့လိုပါတယ် yes လို့ပြောဖို့လိုပါတယ်ကိုရောကျွန်တော်ဒီကိုရောလူချင်းနဲ့အောင်မြင်တော်သူဖြစ်လိုပါတယ်လို့ကျွန်တော်အားဖြင့်ရှင်းထွက်တော်မူပါကျွန်တော်ထဲမှာကိုရောအောင်မြင်တော်သူဖြစ်တော်မူပါဆိုတော့ကျွေးကြော်ဆုတောင်းဖို့လိုပါတယ်ကိုရောသူ့နိုင်ရမဲ့တော့အောင်မြင်သူဖြစ်တဲ့ခရစ်တော်ဒီအောင်မြင်တော်နော်တခင်ဖျားဒီဖျားကေထင်ရှားခြင်းနဲ့အခွင့်အာဏာကိုပြန်လည်ရယူခြင်းတွေခစ်ကိုပြောင်းနေစေမယ့်လူများကိုနှုတ်ထဆင်ရလိုအပ်နေသည်ကြာစင်သွားသောလူသားမျိုးနွယ်အလေး၌ဖျားသခင်ရဲ့ထင်ရှားခြင်းသည်ဖြိုဖျက်ခံရပြီးကိုရောရဲ့အခွင့်အာဏာကိုညှင်းပယ်ခံရသည်
တိုင်လာနဲ့တို့ရဲ့အပေါင်းဖော်များသည်ဖျားခင်အားသူတို့မှတဆင်ထင်ရှားခြင်းထင်ရှားရအမင်ပင်အခွင့်ပေးခဲ့ကြပြီးဖျားခင်အခွင့်အာဏာတော်အောက်တွင်အမှန်ပဲရှိနေသည်ဒီနေ့ခရိယံများအလယ်မှာပင်လင်းကတော့ထင်ရှားခြင်းဖြိုဖျက်ခံရတယ်ကိုယ်ရောအခွင့်အာဏာတွေငင်းပယ်ခံရသည်ဒီစက်ကြောလာထဲမှာလူတွေဖျားခင်အုပ်စိုးမှုကိုငင်းပယ်နေကြတယ်ကောင်းကင်အုပ်စိုးမှုကိုငင်းပယ်နေကြတယ်လူတွေဖျားခင်လူတို့တွေဖျားခင်အခွင့်အာဏာကိုငင်းပယ်နေကြတယ်ပုံကနေကြတယ်ဖျားခင်အခွင့်အာဏာတော်ကိုဆန့်ကျင်ပုံကနေအားကြောင့်ကြက်စင်သောလူသားမျိုးနွယ်တစ်ခုလုံးဒီအိုနာခံမှုမရှိတော့သူရဲ့အသားများဖြစ်တယ်လို့ပြောဆိုထားပါယနေ့အခြေအနေတွေဒီလိုပဲဖြစ်နေပါတယ်ကပအခြေအနေမှာဒီလိုပဲဖြစ်နေပါတယ်ဒါမဲ့ဒိုင်းနာရဲ့တွေ့အပေါင်းဖော်၃ယောက်ကြတော့အပြည့်အဝနာခံမှုကိုရောအခွင့်အာဏာကိုနာခံမှုရှိခဲ့ကြတယ်သူတင်တို့တွေဒိုင်းနဲ့အကြောင်းကိုပြန်ဖတ်ကြည့်ကြပါဧရာဒီလူငယ်များပါလို့နေတယ်ဆိုတော့ကျွန်တော်အမြင်ရတယ်အဲ့ဒီတိုင်းကအကျန်သေးမှလူငယ်များရဲ့ယက်တီချင်းတွေကိုတော့ကိုအခွင့်ပေးခြင်းကိုတော့အိုးဖန်စီခေါ်ဆောင်ခြင်းခံရတဲ့သူများအားလုံးအလေမောင်မိုက်အလေမှယိုယွင်းပျက်စီးခြင်းဆုံးညှမှုများအလေမှဆုံးညှမှုအပြစ်ပြေဝါမှုဒီရများအလေမှဒီလူငယ်များတိုင်ရတဲ့တိုင်းလာနဲ့သူတို့အဖို့၃ယောက်သူတို့၄ယောက်ဒီဖျားကိုထင်ရှားခြင်းနဲ့ယက်တည်နေခဲ့ကြတယ်သူတို့ဒီဖျားခင်အခွင့်အာဏာအောက်မှာရှိခဲ့ကြတယ်အပြင်ပန်းရပြောမှာသူတို့ဒီဘုရင်ရှင်ဘုရင်ကိုအစေခံနေကြတယ်တိုးတော်စစ်မှန်ချင်းရသူတို့ဖျားသခင်ကိုအစေခံနေကြခြင်းပဲဖြစ်ပါတယ်နောက်ဆုံးမှာဘာဘလုံရှင်ဘုရင်ယံရှင်ပြေတို့အားလုံးသိပါပဲဒီလေးယောက်ဒီဖရာသခင်ကိုအစေခံနေတော်သူများဖြစ်ရဆိုတာတပားအမြတ်သားပြင်တိအမှကြတယ်ဒီဟာဒီကိုရောရဲ့တက်တည်ခံချက်ပဲဖြစ်ပါတယ်ဒီဟာမျိုးကျွန်တော်အတင်းတော်များအားလုံးရှိရမယ်ယေရှုရဲ့တက်တည်ခံချက်ပဲဖြစ်ပါတယ်ဒီနေရာဒီဖရာခင်နိုင်ငံတော်စစ်မှန်ခြင်းကိုထင်ရှားခြင်းပဲဖြစ်ပါတယ်ကျွန်တော်အားလုံးဒီထိုကဲ့တော့ဒိုင်ရလာနဲ့တို့အပေါင်းဖော်များကဲ့တော်သူများဖြစ်ကြပါစေတော့သူတို့ဒီလုံးလုံးအပြည့်ဝဖျားသခင်တော်ဆက်ကအနာမဖျားသခင်တော်တို့ခွဲခြားခြင်းခံရတော်သူများဖြစ်ကြပါတယ်ဒီအရကျွန်တော်လည်းပြောခဲ့ပြီးသားဖြစ်ပါတယ်ညီကိုညီမတို့ယနေ့ဖျားခင်ဖျားခင်ခေါ်တော်မူခြင်းကိုတုံ့ပြန်ဖို့အတွက်ကျွန်တော်ထုတ်တော်အောင်မြင်တော်သူများဖြစ်ဖို့အယချင်းရှိဖို့လိုအပ်ပါတယ်တို့တို့တို့ဒီဖျားခင်အတွက်ခေတ်ကာလကိုပြောင်းလဲစေတော်သူများပဲဖြစ်ပါတယ်ကျွန်တော်နာဇရိတ်ရဲ့ဆက်ကအနာချင်းနဲ့ဆက်ကဖို့လိုအပ်ပါတယ်ကျွန်တော်ဖျားထင်လုံးလုံးဆက်ကအနန္တောသူများဖျားသခင်ထံသို့ခွဲခြားခြင်းခံရတော်သူများဆိုးငစ်တော်အရာများကိုဟိုရှောင်ကျင်တော်သူများကျွန်တော်ဖြစ်ဖို့လိုအပ်ပါတယ်ခစ်ကိုပြောင်းလဲစေရန်ဖျားသခင်အပြင်အသုံးပြုခြင်းခံရတဲ့သူများအားလုံးဒီနာစရိတ်လိုဖြစ်ရမည်ဖျားသခင်တဲ့ဖျားခင်ထံသို့လုံးလုံးနဲ့အဆုံးစွန်တန့်ရှင်းစင်ကြယ်ခံရသည့်မိမိအစံတအလျောက်ဆက်ကအနန္တောသူများဖြစ်ရမည်ဒိုင်လာနဲ့သူအပေါင်းဖော်များဒီအလွန်ငယ်ယွနေကြဆဲဖြစ်တော်လဲသူတို့ဒီစန့်ကျင်တက်တဲ့ခံချက်အဖြစ်ယက်တည်ခဲ့ကြသည်ထိုနီလာအတိုင်းပင်အန်တီပဒီပေရဂန်မြို့၌ရှိသောအတင်းတော်အတွက်ပြုခဲ့ကြသည်နာဇရိတ်လူဆိုတာဖယားသခင်ထံသို့ခွဲခြားခြင်းခံရတော်သူတန့်ရှင်းဖယားသခင်တန့်ရှင်းစင်ကြယ်ခြင်းခံရတော်သူပဲဖြစ်ပါတယ်ဒီဟာတွေဖယားခင်လှုပ်ဆောင်ခြင်းအပြင်ဖြစ်ပါတယ်ကျွန်တော်အရိုင်းမီတာစုထဲမှာမွေးဖွားလာဆိုအော်တိုမက်တစ်ယေဘရဟိတ်မီတာစုယေဘရဟိတ်ဖြစ်မယ်ဖြစ်ပါတယ်ဒါပေမဲ့ယေဘရဟိတ်များဒီ
ယိုယွင်းကြခဲ့ခဲ့ကြတယ်ကြဆင်းခဲ့ကြတယ်အားကြောင့်ဘုရားသခင်ဒီကိုရောရဲ့လူချင်းတော်အလိုရှိတော်စံတို့တက်လာဖို့အတွက်လူတချို့ကိုရယူဖို့လိုအပ်တယ်သူ့လူမျိုးတော်ကိုအစေခံဖို့အတွက်ပြန်လေရယူဖို့လိုအပ်တယ်အဲ့ဒီအရာကိုနာဇရီရဲ့တစ္ဆာပြုတ်ခြင်းတို့ပြုတ်ရနာဇရီလူနာဇရီသူဖြစ်ခြင်းဒီတစ္ဆာပြုတ်ခြင်းဒီကြောင့်မိမိစံသားအလောက်ဆက်ကအနံခြင်းမဖြစ်ပါတယ်ဒီအရာဒီဟိုပူဇော်ယုံပဲမကဘူးအီယာဒီဂတိတစ္ဆာပြုတ်ခြင်းဘယ်ရင်ပြုတ်ခြင်းပဲဖြစ်ပါတယ်ဒီရာဒီမိမိစံတန်းအလျောက်ဂတိတ္တစာပြုတ်ဘယ်ရင်ပြုတ်ဆက်ကအနန္တရဲ့အတ္တပဲဖြစ်ပါတယ်နာဇရစ်လူဒီဝိုင်းကိုရှောင်ရှားရဲဆိုတော့ဆိုတဲ့ပဲကလောကရဲ့အပျော်အပါးကိုရှောင်ရှားခြင်းပဲဖြစ်ပါတယ်အသေးချင်းကိုတဲချင်းကိုမထည့်ရဘူးတဲတဲ့အရာအားလုံးကိုဘုရားခင်ကယူမုန်းတယ်ဘုရားခင်တဲချင်းကိုအပြစ်ထက်တာ၍ယူမုန်းတယ်တဲချင်းအရာအားလုံးကိုကျွန်တော်ထိတွေ့တဲ့အရာအားလုံးဒီအသက်ရှင်သောဘုရားသခင်ကိုဟိုစော်ကားခြင်းပဲဖြစ်ပါတယ်ဘုရားခင်ထိုတဲချင်းအရာကိုယူမုန်းတယ်ယူမုန်းပါပဲနောက်တစ်ချက်ကတော့နာဇရီလူဆိုတာစပင်ကိုမညှက်ခြင်းဒီဖះခင်စီစင်မအောက်မှာစီမအောက်မှာကျတို့လုံးလုံးနာခံမှုအပြစ်ရှိခြင်းကိုပုံဆောင်ပါလေဒီအရာဒီဒီနေ့ကျတို့ယင်းနေ့နာသရိများဖြစ်ဖို့ဆက်ကအာနာရမယ့်အတ္တဖြစ်ပါလေနာဒိုင်းလာနဲ့သူ့အပေါင်းဖို့၄ရောက်ဒီ၃ရောက်ဒီအင်တမငေရွယ်ကတည်းကနေဟိုစာတန်ကိုဆန့်ကျင်တိုက်ခိုက်ခြင်းမှာယက်တည်ခဲ့ကြတော်သူများဖြစ်ကြပါတယ်အပြည့်ကျမ်းနှစ်၃မှာလဲကျတို့မြင်ရတယ်အဲ့မှာအန်တီပဆိုတာမြင်ရတယ်အန်တီပဒီတက်ဆိုင်ရာမျက်မှောက်ကာလရဲ့စီချောင်းကိုစန့်ကျင်ခံရတော်သူပဲဖြစ်ပါတယ်သူကိုတစ္ဆာရှိတော်သူလို့ပြောဆိုထားပါတယ်သူဒီမာတုရအဖြစ်ခရစ်တော်ရဲ့တက်တဲ့ခံချက်ဖြစ်သူအသေးခံခဲ့တယ်သူတော်သူဖြစ်ဖို့လုံးလုံးသူတော်တော်သူဖြစ်ဖို့ဒီစစ်မှန်သောနာဇရီလူပဲဖြစ်ပါれယနေ့အညီအကိုညီမတို့ကျွန်တော်ကိုဘုရားခင်ကလောကရာထဲကိုကြီးဆောင်ဖို့အတွက်မိမိကိုတန်ရှင်းစင်ကြယ်စေဖို့အတွက်စာတန်ရဲ့အရာများအားလုံးကမိမိကိုခွဲခြားထားဖို့အတွက်လုံးလုံးယနေ့ဘုရားသခင်အတွက်လုံးလုံးဖြစ်ဖို့အတွက်ဘုရားခင်ကခေါ်နေတယ်ရောမခင်မှာတော့မှာဒိုင်လာဒီမိမိကိုယ်ကိုဖျားခင်နှုတ်ကပတ်တော်မှာတဆင့်ဖျားခင်အလိုတော်တို့ပေါင်းစည်းဆက်နွယ်ခဲ့တယ်ယနေ့ခေတ်ကာလအစဉ်အအသုံးခံတစားပလာဖြစ်ဖို့အတွက်ကျွန်တော်ဒီမိမိကိုယ်ကိုဖျားခင်အလိုဆန္ဒတို့ပေါင်းစည်းဆက်နွယ်တော်သူဖြစ်ဖို့လိုပါတယ်ယနေ့ကျွန်တော်အရာများကိုလှုပ်ဆောင်နေဖို့ရှိနေတာမဟုတ်ဘူးကျွန်တော်ဘာလုပ်နေဆိုတော့ကျွန်တော်သိပါတယ်ကျွန်တော်ဒီဖျားခင်အတိုင်းတစုံတစ်ခုကိုလှုပ်ဆောင်နေခြင်းပဲဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဘာလုပ်နေရလဲဖျားလှုပ်ဆောင်တဲ့အတိုင်းလှုပ်ဆောင်နေဖျားခင်ရဲ့ဆုံးဖြတ်ချက်ချအတိုင်းကြောင့်ဆုံးဖြတ်လှုပ်ဆောင်ကြတယ်ဖျားခင်ခေါ်လိုမှချင်းကိုအပြည့်ပေးတုံ့ပြန်ကြတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ဖျားခင်အလိုဆန္ဒတို့ပေါင်းစည်းဆက်နေတော်သူများဖျားခင်ဆက်နေတော်တို့ပေါင်းစည်းဆက်နေတော်သူများဖြစ်ကြပါတယ်ကျွန်တော်တွေ့ပင်ရောက်တဲ့ဒီအရာကိုတိကျပါကြလေကျွန်တော်အမိမိကိုယ်ကိုသခင်ဖျားဆန်တို့ပေါင်းစည်းဆက်နွယ်တော်သူများဖြစ်ကြပါသလားမိမိတို့ရဲ့လူအမှုမိမိရဲ့ဆန္ဒမိမိရဲ့အလိုအားလုံးကိုကျွန်တော်ငင်းပယ်ဖို့လိုအပ်တယ်ဖျားခင်လူအမှုအတွက်ဖျားခင်အလိုဆန္ဒဖို့အလိုဆန္ဒအတွက်ကျွန်တော်ယက်တရားမှာဖြစ်ပါတယ်ဘုရားခင်အလိုဆန္ဒလို့ကျွန်တော်ဘယ်လိုပေါင်းစည်းဆက်နွယ်မှာဘုရားခင်ရဲ့အလိုဆန္ဒဘယ်လိုသိရမလဲဆိုတော့ဘုရားခင်နှုတ်ပတ်တော်အပြင်မှာဖြစ်ပါတယ်ဤသူတော်သူဖြစ်ဖို့အတွက်ကျွန်တော်ဘုရားခင်နှုတ်ပတ်တော်သိဖို့လိုအပ်ပါတယ်နှုတ်ပတ်တော်သိဖို့ပြောတဲ့အခါမှာဩဝါဒအနေနဲ့အသေးစားအဖြစ်သိဖို့ပုံပန်းတရံပုံဆောင်ချက်လောက်ပဲသိဖို့မဟုတ်ကျွန်တော်ဘုရားခင်အလိုတော်ဖျားခင်စိတ်နှလုံးတော်ကိုတည်ဖို့လိုပါတယ်ဖ
ဖျားကင်နောက်ကပတော်ကိုတစ်ကြွန့်ဖို့လိုအပ်ပါတယ်။ဒိုင်လာဒီဖျားကင်ချမ်းစာကိုဖတ်ယုံတာမကောင်ဖျားကင်နောက်ပတော်ဖတ်ယုံတာမကောင်ဖျားကင်နောက်ပတော်တဲ့ကိုပေါင်းစည်းဆက်နွယ်တော်သူဖြစ်ခဲ့တယ်။ဤရလေအင်မတန်မှခြားနားပါတယ်။ဒီလူတွေကချမ်းစာကိုအင်မတန်မှတစ်ကြပဲချမ်းပိုက်တပိုက်ပိုက်စီအကောင်လုံးတစ်ကြပဲသူတို့တော့ဖျားကင်တိုင်းပေါင်းစည်းဆက်နွယ်ခြင်းမရှိဘူး။ကျော်ဖတ်တဲ့ချမ်းပိုက်တိုင်းနဲ့ကျော်မိမိကိုယ်တိုင်းကောထံပေါင်းစည်းဆက်နွယ်ဖို့လိုအပ်ပါတယ်။ကိုရောပေးထားတဲ့ prophet ပြုဩဂတိတော်ကျွန်ဖတ်တဲ့အခါတိုင်းကျွန်တော်ဒီပေါင်းစည်းဆက်နွယ်တော့ပို့လွားတယ်ဖျားရဲ့အလိုတော်အလိုဆန္ဒကိုမြင်တဲ့အခါတိုင်းကျွန်တော်ထို့အလိုတဲ့တော့ပေါင်းစည်းဆက်နွယ်ပို့လွားပါတယ်ကိုရောအလိုဆန္ဒတွေကျွန်တော်အလိုဆန္ဒဖြစ်တာပို့လွားပါတယ်ကိုရောအလိုရှိတဲ့အရာကျွန်တော်အလိုရှိတဲ့အရာဖြစ်တာပို့လွားပါတယ်ဒိုင်လာဒီချမ်းဒိုင်ရာဒီယေရမိအကြောင်းကိုဖတ်တဲ့အခါမှာဒိုင်ရာယေရမိစာဆောင်ထဲကဖျားသခင်ကဣသရေလအမျိုးအတွက်ဖန်ဆီးတင်သွာခံရခြင်းနှစ်ပေါင်း80ကိုစေမံခဲ့ပြီးထိုနှစ်ပေါင်း80ပြည့်နောက်ဖျားသခင်ကသူတို့ကိုကောင်းချီးပေးရန်တပံပြည့်လက်ပြန်လာမြေအကြောင်းကိုဖတ်ရှုတော့အခါသူတို့ချက်ချင်းပင်အစာရှောင်ဆွတ်တောင်းခဲ့လေသည်သူတို့နှုတ်ကပတ်တော်မှတဆင့်ဖျားခင်အလိုတော်ကိုထိတွေ့တဲ့တပြန်တဲ့သူဒီထိုးအလိုဆန္ဒတို့မိမိကိုယ်ကိုပေါင်းစည်းဆက်နွယ်ခဲ့တယ်ဒိုင်လာဒီဝတ်ပြောက်ရကျန်းကိုဖတ်ပြီးတဲ့နောက်သူဒီမတန့်ရှင်းသောအစားအစာကိုမစားနိုင်တော့ပဲသူဒီယေရမိအစားအစာကိုဖတ်ပြီးတဲ့နောက်အခြားဘာမျှမတန့်နိုင်တော့ပဲဖခင်သခင်လူမျိုးတော်ဤပြန်လည်ရယူခြင်းအတွက်အစာရှောင်ရွတ်ဆူတောင်းခဲ့လေသည်ဒိုင်လာဒီထိုးနှုတ်ကပတ်တော်ဖတ်ပြီးတဲ့ချက်ချင်းပဲသူအစာရှောင်ရွတ်ဆူတောင်းခဲ့တယ်ကျွန်တော်နောက်ကပတ်တော်မှာဒစုံတို့ခုမြင်တာနဲ့ကျွန်တော်ဘာလို့ဖို့လဲကျွန်တော်အစာရှောင်မှဆွတ်တောင်းဖို့လို့ပါတယ်ကျွန်တော်ဖတ်ယုံတက်တက်ပဲမဟုတ်ဘူးတရားအကောင်းပါတယ်လို့ဖတ်ယုံတက်တက်မဟုတ်ဘူးကျွန်တော်ဖတ်မြင်တဲ့အခါမှာမြင်တဲ့အရာတိုင်းတခင်ဖျားတော့ပြန်လဲဆွတ်တောင်းဖို့လိုအပ်ပါတယ်ကျွန်တော်ဆွတောင်းဖတ်တဲ့အခါမှာပင်လင်ဟိုထုံတန်းစင်လာအတိုင်းထက်ခါထက်ခါဖတ်နေခြင်းမဟုတ်ပဲနဲ့ထိုနှုတ်ပတ်တော်အထဲကိုကျွန်တော်ကိုရအယူသွားဖို့လိုအပ်ပါတယ်ဆွတောင်းဖတ်ခြင်းဒီဒိုင်လကဲလို့ဖြစ်ဖို့လိုအပ်ပါတယ်ဒိုင်လရဲ့ချမ်းအပိုင်းတစ်ပိုင်းကိုဖတ်ပြီးတာနဲ့အဲ့ရထိုချမ်းပိုင်းနှုတ်ပတ်တော်ထက်ထက်ခင်အလိုတော်တည့်ရတာနဲ့တပြဲမိမိကိုယ်ကိုအစာရှောင်မှုမှဆွတောင်းခဲ့တယ်ထိုနှုတ်ပတ်တော်ထိုအလိုတော်ကိုသူ့ရဲ့အတွင်ပန်းထဲမှာတေဆောင်ချင်းခံရပါမှာသူသူ့ရဲ့နဲ့နေတော့အလိုဆန္ဒအဖြစ်ဖြစ်လာမှာဆွတောင်းခဲ့တယ်သူစောက်ယူခဲ့တယ်သူစားသုံးခဲ့တယ်သူယူဆောင်ခဲ့တယ်မိမိရဲ့အစိတ်အပိုင်းဖြစ်လာဖို့အထိကျွန်တော်ယူဆောင်ဖို့လိုပါဒီရာဒီအခြားအရာနဲ့ခြားနာပါတယ်ဒီလိုလှူဆောင်ခြင်းအပြင်ကျွန်တော်ဒီဒိုင်လာကဲ့သို့ဖြစ်လာမှာဖြစ်ပါတယ်ဖျားကင်အလိုဆန္ဒတို့ကျွန်တော်တို့ဒီဖျားကင်နှုတ်ကပတော်ကိုဝိညာဉ်နဲ့ဆွတောင်းခြင်းအခြေအနေနဲ့ဖတ်ရမည်ဖြစ်ကနှုတ်တော်ထဲကဖျားကင်အလိုဆန္ဒကိုထိတွေ့ရမည်ဖြစ်ဒီထိုအခါကျွန်တော်တို့ဒီမိမိကိုယ်ကိုထိုအလိုဆန္ဒတို့ချက်ချင်းပေါင်းစည်းဆက်နွယ်ရမည်ဖြစ်ဒီတမန်ကျမ်းစာတွေကျွန်တော်တို့ရဲ့အသက်ရှင်ခြင်းအပေါ်အကျိုးတက်ရောက်မှုရှိတင်ပြီးကျွန်တော်တို့ဒီတမန်ကျမ်းစာတို့ပေါင်းစည်းဆက်နွယ်ခြင်းရှိတင်ဒီဒီဟာဒီကျွန်တော်ကိုယ်တိုင်ဖျားကင်နောက်ပတ်တော်အပြင်ဘုရားသခင်အလိုဆန္ဒတို့ပေါင်းစည်းဆက်နွယ်သွားရမယ့်အရာပဲဖြစ်ပါတယ်။ဒီလိုလှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ဒီခစ်ကိုပြောင်းလဲစေတဲ့အတုံးခံပစာပလာများဖြစ်လာကြပေမည်။ဒိုင်လာတဲ့ဝုတ်ပြည့်ရချမ်းကိုဖတ်ပြီးတဲ့နောက်သူဒီမတန့်ရှင်းသောအစားအစာကိုမစားနိုင်တော့ပဲ။နောက်ကပတ်တော်ဆိုကျွန်တော်အတွက်ဖတ်ပေါ်အတိအဖို့ရတည်ုံတက်တက်အတွက်မဟုတ်ပါဘူး။ကျွန်တော်ဖတ်တဲ့နောက်ကပတ်တော်လက်တွေ့ယူဆောင်ဖို့ပဲဖြစ်ပါရဲ။တကယ်ရှိတော့ပြောခဲ့သူစကားတော်နားထောင်တော့သူဒီကြောက်ပေါ်မှာတည်ဆောက်တော့သူဖြစ်မှာလက်တွေ့ယူဆောင်တော့သူဖြစ်တယ်။ကျွန်တော်ဖျားကင်မိတ်တော်မူချက်ကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်ကိုရောနောက်ပတ်တော်အတိုင်းယူဆောင်ဖို့လိုအပ်ပါတယ်ရှင်ထွက်ဖို့လိုအပ်ပါတယ်ဝုတ်ပြရချမ်းမှာမတန့်ရှင်းသောအစားအစာကိုမစားရဘို့လို့
နောက်ဘတ်တော့ဖတ်မြင်တဲ့အခါမှာဒိုင်လာလေးချက်ချင်းမဲ့တော့မစားတော့ဘူးယေရမိကျမ်းထဲမှာဣသရေလလူမျိုးကိုပြန်လဲရယူမဲ့အကြောင်းဖတ်မြင်တဲ့အခါမှာသူတွေချက်ချင်းပဲအစာရှောင်ကဆုတောင်းခဲ့တယ်ကျွန်တော်တို့ဒီလဲရင်းနဲ့ဆုပောင်းထားတော့ဒိုင်လာဖြစ်ဖို့လိုအပ်ပါတယ်ညေကိုညီမတို့တင်တို့မဖြစ်လို့ဘူးလားဒီအရောင်ဘယ်သူလုံနေပါလဲဒီနေ့ခရီးရန်များတဲ့အမျိုးမျိုးတော်အလုပ်များကိုလှုပ်ဆောင်နေကြရတယ်။ဒီနေ့ဖခင်ကအလိုတော်ကပါလေ။ခါခွေးမှာကျွန်တော်တို့တွေဖခင်ရဲ့နောက်ကပတော်ကိုဝိညာဉ်၌ဆုတောင်းခြင်းအခြေအနေ၌ဖတ်ရမည်ဖြစ်ကမြေကိုရမတို့ကျွန်တော်နောက်ကပတော်ထံလာတဲ့အခါတိုင်းမှာကျွန်တော်ဆုတောင်းဖို့လိုအပ်ပါတယ်။အလိုအလျောက်ဆုတောင်းဖို့လိုအပ်ပါတယ်။ကျွန်တော်ဆုတောင်းတဲ့ဝိညာဉ်ရှိဖို့လိုအပ်ပါတယ်။နောက်ဘတ်တော်ထဲကဘုရားခင်ရဲ့အလိုဆန္ဒကိုထိတွေ့ရမည်ဖြစ်သည်ကျွန်တော်ဖတ်မြင်တဲ့အပိုင်းကိုကျွန်တော်ဖတ်မြင်တာနဲ့အလိုဆန္ဒကိုတည်ရတာနဲ့ကိုရောဤရာကိုဖွင့်ပြခြင်းဒီကိုရောဤကဲ့သို့အဘယ်ကြောင့်ပြောဆိုထားပါသနည်းကိုရောအလိုဆန္ဒယနေ့ကိုရောအလိုရှိတော်အရာဒီအဘယ်ရာဖြစ်သနည်းကိုရောကျွန်တော်ကိုအဘယ်ကဲ့သို့ဖြစ်စေလိုသနည်းဆိုတာမိမိကိုယ်ကိုပေါင်းစစ်ဆက်နွယ်ရမှာဖြစ်ပါလေ ထိုအခါကျွန်တော်တို့တွေမိမိတို့ကိုကိုထိုအလိုဆန္ဒတို့အချက်ချင်းပေါင်းစစ်ဆက်နွယ်ရမှာဖြစ်ဒီတမချန်းစာတွေကျွန်တော်အသက်ရှင်ခြင်းအပေါ်အကျိုးတက်ရောက်မှုရှိတင်ပြီးကျွန်တော်တို့တွေတမချန်းစာတို့ပေါင်းစစ်ဆက်နွယ်ခြင်းရှိတင်ပေသည်ဆုတောင်းခြင်းအပြင်တောင်းလျှောက်ခြင်းအပြင်နောက်ကပတ်တော်ရယူကြရအောင်ရောမကနမလေမဒိုင်လာဒီတာလွန်ထုခဲ့တော်ဝိညာဉ်၌ရှိသည့်ဆွတောင်းတော်လူတူကောင်းကင်များ၏နိုင်ငံတော်စစ်မှန်ခြင်းကောင်းကင်များ၏အုပ်ဆိုးခြင်း၌ဖျားသခင်အုပ်ဆိုးမှုအောက်တွင်အသက်ရှင်တော်သူတို့ဖြစ်သည်ဩဆွတောင်းခြင်းကအလွန်အရေးကြီးပါလားအကြောင်းကျဆွတောင်းမယ်လို့ပြောရုံတက်တက်မလုံတော့ဘူးကျွန်တော်ဒီဆွတောင်းတော်လူဖြစ်ဖို့လိုအပ်ပါတယ်တရားလို့ဆွတောင်းယုံတက်တက်ရှိတော်လူတာမကပါဘူးဤလူဒီအချိန်နဲ့တောင်းဆိုမှုနဲ့ပြည့်စုံတော်သူတာလုံထူးခဲ့တဲ့ဝိညာဉ်ရှိတဲ့သူတန်ဆွမ်းတော်သူတို့ဖြစ်ခြင်းတစ်ခုလုံးကိုဝိညာဉ်အားဖြင့်အုပ်ဆိုးခြင်းခံတော်သူဖြစ်ပါတယ်ဖြာခင်အုပ်ဆိုးမအောက်မှာဖြာခင်အုပ်ဆိုးမအောက်ကိုလုံးလုံးဝန်ခံတော်သူဖြစ်ပါတယ်ကျွန်တော်မတဲကျန်းစာဖတ်တဲ့အခါမှာနိုင်ငံတော်သားများရဲ့ဆက်ဆက်ထုံးဖွဲ့တဲ့အကြောင်းအရာနိုင်ငံတော်သားများရဲ့ဥပဒေများနဲ့ပတ်သက်မှကျွန်တော်တွေ့ရလိမ့်မယ်ဖြောင်းမှချင်းအားလုံးဒီတာလွန်ထူခဲ့တဲ့ဖြောင်းမှချင်းများဖြစ်တယ်ဤသူသည်ဆုတောင်းတော်လူတို့ပင်ဖြစ်ပါれကကြေးမှာဒိုင်လ6ရက်အလဲဘဟုသည်ဖျားခင်စင်မှန်ကင်းကိုတည်ဆောင်ခြင်းအတွက်လူ၏ဆုတောင်းချက်ဖြစ်သည်လူ၏ဆုတောင်းချက်များသည်ဖျားခင်လှူရှားမှုရှစ်ဆက်သွားနိုင်ရန်လမ်းခင်ပယ်သည့်ယထာတန်လန်းကဲ့သို့ဖြစ်သည်ဆုတောင်းချက်မှလွဲ၍ဖျားခင်စင်မှန်ကင်းကိုပြည့်ဝပြည့်စုံခြင်းအထက်သို့ပြည့်မြောက်ပြည့်စုံခြင်းအထက်သို့ယူဆောင်လာနိုင်မည်အခြားနည်းလမ်းမရှိပါဤအရာ၏ဤအခန်းကြီးအတွင်ပိုင်းလှုပ်ရက်ချက်ဖြစ်ပါတယ်ဒီအွန်လိုင်းမှာအင်တာမရှယ်ပါတယ်ကျွန်တော်အချိန်မရပါဘူးညီကိုညီမတို့ယင်းတဲ့ကာလဒီကျွန်တော်တို့ကိုဆွတောင်းဖို့အတွက်ဝိညာဉ်နဲ့ဥဆောင်ပေးတယ်သခင်ဖျားပြန်နေတဲ့ခြင်းထဲမှာဆွတောင်းခြင်းအထဲကိုဥဆောင်ပေးနေတယ်ကျွန်တော်မချားမလတ်ဆွဆွမြဲမြဲတောင်းလျှောက်မလျှော့တော့ဆွဲပြင်းဆွတောင်းခြင်းဖြစ်မည်ခရစ်တော်ဆွတောင်းခြင်းကိုတုံ့ပြန်သောဆွတောင်းခြင်းဖျားခင်ယင်းနေ့မျှော်လင့်နေပါတယ်ဖျားခင်စီမံခန့်ခွဲခြင်းအတွက်မြေကြီးပေါ်မှာဖျားခင်စီမံခန့်ခွဲခြင်းအတွက်ဆွတောင်းဖို့လိုအပ်ပါတယ်ပလင်တော်ပေါ်ဖျားခင်ရဲ့စီမံခန့်ခွဲပေးခြင်းကိုယင်းနေ့ကျွန်တော်ဆွတောင်းခြင်းအပြင်တုံ့ပြန်ဖို့လိုအပ်လည်းရှိနေပါသည်
ဖျားကျင်တေဆောင်လိုတဲ့အရာအားလုံးအတွက်ဖြစ်ပေါ်လာဖို့အတွက်ပြည့်စုံလာဖို့အတွက်ကျွန်တော်ဆုတောင်းဖို့လိုအပ်နေပါတယ်ကျွန်တော်ဆုတောင်းခြင်းနိလန်အလွယ်လိုအခြားမရှိပါအခြားနိလန်ရှိပါသလားဆုတောင်းခြင်းနိလန်ဒီအော်ဆုတောင်းခြင်းကအလွယ်လိုအခြားနိလန်မရှိပါဖျားကင်လုံနိုင်ပါတယ်ဖျားကင်တတ်နိုင်ပါတယ်တိုးတော်ဖျားသခင်ဒီလူရဲ့ဆွတောင်းခြင်းမပပနဲ့ဗာမရမလုပ်ပါဘူးအကြအောင်မင်းတော်သူများဒီဆွတောင်းတော်သူများဖြစ်ရမယ်ခေတ်ကိုပြောင်းလဲစေတော်သူများဒီဆွတောင်းတော်လူဖြစ်ရမယ်ဤကေတော်သူမဟုတ်ပါကအောင်မင်းတော်သူဖြစ်လာဖို့မဖြစ်နိုင်ပါဖျားကင်းရဲ့ပူပေါင်းလှုပ်ဆောင်တော်သူပလင်တော်မှာရှိကိုလိုနဲ့ပူပေါင်းလှုပ်ဆောင်တော်သူငါတားလဲဖျားကင်းနိုင်ငံတော်ကိုစွတ်တောင်းခြင်းအပြင်ယူဆောင်လာမည်ဖြစ်ပါတယ်။အားကြောင့်တခင်ရွှေအတူနေနေပဲဤကိုစွတ်တောင်းပါနာမတော်ဒီတန်ရှင်းစင်ကြခြင်းရှိပါစေတော်အလိုတော်ဒီလိုပြည့်စုံပါစေနိုင်ငံတော်တည်ထောင်ပါစေတော်လို့စွတ်တောင်းခဲ့တယ်။ကောင်းကင်ဘုံမှာအလိုတော်ပြည့်စုံကြတော့အမြင့်ကြီးဘုံမှာပြည့်စုံပါစေတော်ကျွန်တော်မပါပဲနဲ့ကိုရောတတ်နိုင်မယ်ဆိုရင်ကိုရောဤကဲ့သို့ဆုတောင်းရန်ကိုရောတွင်တင်ပေးမှာမဟုတ်ဘူးကိုရောဒီကျွန်တော်ရဲ့လူများဆုတောင်းခြင်းကိုလိုအပ်တဲ့အတွက်ထိုကဲ့သို့ဆုတောင်းဖို့အတွက်တွင်တင်နေခြင်းပဲဖြစ်ပါတယ်ကိုရောနဲ့ပူပေါင်းလှုပ်ဆောင်ဆုတောင်းခြင်းအပြင်ပူပေါင်းလှုပ်ဆောင်ဖို့လိုအပ်ပါတယ်ဖယားသခင်နဲ့အတူပူပေါင်းလှုပ်ဆောင်သည့်လူတို့၏အမြင့်ဆုံးထင်ရှားပေါ်ပြခြင်းမှာဆုတောင်းခြင်း၌ဖြစ်သည်ဖယားသခင်၏မြေကြီးပေါ်မှာကိုရောရဲ့စီမံကိန်းကိုကိုရောရဲ့တစ္ဆာရှိသောဆုတောင်းခြင်းလမ်းကြောင်းမှတဆင့်တည်ဆောင်သွားသည်ညီကိုရင်မတို့ဒီနေ့ဖယားသခင်သည်သူ့စီမံကိန်းကိုတည်ဆောင်နေပါတယ်သို့တော်ကိုရောဒီလမ်းကြောင်းတစ္ဆာရှိသောသူများဆွတ်တောင်းခြင်းလမ်းကြောင်းကိုလွတ်အပ်နေပါတယ်သူတို့စာတန်ရဲ့အလုပ်ကတော့ထိုတစ္ဆာရှိသောသူများဆွတ်တောင်းခြင်းလမ်းကြောင်းကိုဖျက်ဆီးနေပါသည်လမ်းကြောင်းမရှိအောင်ပျောက်သွားအောင်ရပ်သွားအောင်ကျွန်တော်ဆွတ်တောင်းခြင်းရပ်သွားအောင်လှုပ်ဆောင်နေတယ်သူတစုံတစ်ခုတော့အတိုင်းတာမှာစာတန်ဒီအောင်မင်းသူအောင်နိုင်သွားသူမြင်ရတယ်ဒါမဲ့ယင်းနဲ့တခင်ဖျားပြန်နေရခြင်းနဲ့မှာကိုရောဒီမြောက်အများဆိုတာတစ္ဆာရှိသောဆွတောင်းခြင်းလမ်းကြောင်းကိုပြန်လည်ရယူနေတယ်ယင်းနဲ့တခင်ဖျားပြန်နေရခြင်းအတေရဏအတင်းတော်တဲ့အဲထဲမှာဆွဘလို့တောင်းရမလဲဆိုတာကိုကိုရောပြန်လည်ရယူနေတယ်သူတို့တွေဆွတောင်းခြင်းအပြင်စစ်ပွဲကိုတိုက်ခိုက်နေကြတယ်စာတန်ရဲ့လှုပ်ဆောင်ခြင်းတားဆီးခြင်းပိတ်ဆို့ခြင်းမခံအောင်သူတို့ဆွတ်တောင်းခြင်းအပြင်တွားနေကြတယ်။ကောင်းငင်မှာဆွတ်တောင်းခြင်းနဲ့သခင်ဖျားပြန်လေရယူခြင်းအတက်တွေးကြောဖြစ်သည်။စာတန်နဲ့ကျွန်တော်ဆွတ်တောင်းခြင်းကိုနှောင့်ယှက်ရန်ကြိုးစားကြလေကျွန်တော်တို့ပူ၍ဆွတ်တောင်းတင့်တယ်လေဖြစ်ပါလေ။ဒီစာတန်ကိုကျွန်တော်ရန်ကြိုက်ပါလေ။ညီကိုရင်မတို့တန်ဆောင်ခြင်းရှိပါ။တိုင်လာဒီနှစ်ပေါင်းများစွာဆွတ်တောင်းပြည့်အခါမှာတို့ဒီတကယ်ပဲဆွတ်တောင်းခဲ့တဲ့အတွက်မဆုံးမနစ်တော့ဆွတ်တောင်းခြင်းအပြင်သူခွန်အားမရှိတော့တဲ့အထိသူဆွတ်တောင်းခဲ့တယ်အဲ့ခါမှာအတန်တော်လာတယ်တန်ဆွမ်းပါခွန်အားရှိပါဆိုမှဖခင်စကားတော်လာတယ်သူတို့ယောရှုလည်းကြည့်ပါဆိုကောင်းသောပြည်ကိုဝင်ရောက်သိမ်းပိုက်ဖို့တော်တဲ့ခါမှာခွန်အားရင်းရင်း၍ခွန်အားယူကြလောငါဒီတင်သွင်းတဲ့အတူရှိတယ်မြေကိုတိမ့်ပတ်ရယူကြလောလို့ဖျားခင်ခွန်အားပေးခြင်းစကားလာတယ်။ကျွန်တော်ဆွတောင်းခြင်းမှလည်းထိုးသို့တော့ဆွတောင်းခြင်းရှိဖို့လိုပါတယ်။အောင်မြင်ဖို့ရဲ့ပရမအုံဆုံးသောနိလန်ဒီဆွတောင်းခြင်းပဲဖြစ်ပါတယ်။ဆွတောင်းခြင်းအတ္တမရှိဘူးဆိုကျွန်တော်အောင်မြင်တော့အတ္တဘလို့အသက်ရှင်ပါလေ။အောင်မြင်တော့သူ့အမြင်နဲ့ဘလို့အလုံးလုံးနိုင်ကြမှာလေ။ကျွန်တော်ကိုရောနဲ့တလုံးတော့အရှိမဆွတောင်းဖို့လိုပါတယ်။ကိုရောအားဖြင့်ခွန်အားနဲ့ခွန်အားယူဖို့လိုပါတယ်ကျွန်တော်ဘယ်လိုလောက်ဆောင်ကြမလဲစာတန်ကျွန်တော်ဆွတောင်းခြင်းကိုနောက်ဆက်တယ်လေကျွန်တော်ပိုး၍ဆွတောင်းတယ်လေဖြစ်ရမယ်ဖြစ်ပါတယ်ဒီရည်ကျွန်တော်အားလုံးကိုခွန်အားပေးတကယ်လို့ကျွန်တော်မိမိကိုယ်ကိုလည်းခွန်အားပေးပါတယ်စာတန်ရဲ့စာတန်နဲ့ကျွန်တော်ဆွတောင်းခြင်းကိုနောက်ဆက်တယ်လေကျွန်တော်ပိုး၍ဆွအောင်တယ်စာတန်ကတော့ဆောက်နောက်ဆုံးတော့
ချင်းစားတဲ့ငါတို့တော့ဆုတ်တော့ဆိုဘိုးရဘိုးရဆွတောင်းဖို့လိုပါတယ်ယခုပင်လည်းကျွန်တော်ဘိုးရဆွတောင်းဖို့လိုပါတယ်အော်ကျွန်တော်ဆုတ်မတောင်းအောင်ဖြစ်လာတဲ့အော်နောက်ဆက်လာရအားလုံးတော့ငင်းပေဖို့လိုပါတယ်ကျွန်တော်ခံစားမှုကျွန်တော်အသွေးသားအော်ကျွန်တော်ပတ်ဝန်းကျင်အချိန်တွေအားရအားလုံးဒီကျွန်တော်ကိုနောက်ဆက်သားစစ်တော်ညာလည်းကျွန်တော်ဆွတောင်းနေမှာပဲဒီရည်ဆွတောင်းသူရဲ့ဝိညာဉ်ပဲဖြစ်ပါတယ်။အငတိတိုင်းလာဒီဖျားခင်ရှိတော်နဲ့အသက်ရှင်သောပုဂ္ဂိုလ်တို့ဖြစ်တဲ့သူဒီလူမတတ်နိုင်တဲ့အမှုကိုပြုတ်ရန်ဆုတောင်းခြင်းအပေါ်မြေခိုခဲ့တယ်။သူဒီလူကနားမလည်နိုင်တဲ့အရာကိုနားလည်နိုင်ဖို့ရန်ဆုတောင်းခြင်းအပေါ်မြေခိုခဲ့တယ်။ဒီဟာကိုကျွန်တော်အရင်ချိန်တက်ပါတယ်။ဒီနေ့ကျွန်တော်ဒီဆုတောင်းခြင်းထက်အခြားအရာအားလုံးပိုတိအောင်လှုပ်ဆောင်နေမယ်ဆိုရင်ကျွန်တော်ကိုရောအပေါ်လုံးလုံးမြေကိုချင်းမရှိဘူး။ဖျားခင်ဖျားခင်အပေါ်မှာလုံးလုံးမြေကိုချင်းမရှိခြင်းပဲဖြစ်ပါတယ်။ဖျားခင်အပေါ်မှာလုံးလုံးဆက်ကပ်အနံမြေကိုရောသူဒီဆွတောင်းတော်သူပဲဖြစ်ပါတယ်။ဆွတောင်းခြင်းထဲမှာကိုရောကျွန်တော်မတတ်နိုင်ဘူး။ကျွန်တော်နားမလည်နိုင်ဘူး။အဲကြောင့်ကျွန်တော်ဆွတောင်းပါတယ်။တရားရည်အနေချင်းမလက္ခဏာမဟုတ်ဘူးတရားတွေခွန်အားရှိခြင်းအဲလက္ခဏာပဲဖြစ်ပါတယ်ဒါပေမဲ့ခွန်အားလို့ပြောတဲ့ကမှာခွန်အားလေကျွန်တော်ဆီရလာတာမဟုတ်ဘူးကျွန်တော်ဇာတိအလာတာမဟုတ်ဘူးခွန်အားဒီဖရာဌာမအတွင်းထဲကနေဖွင့်ပြခြင်းတည်းယူပါယုံထဲကလာခြင်းပဲဖြစ်ပါတယ်ဝိညာဉ်ကကျွန်တော်ဗိတ်ပေးနေလှောက်ရှားနေတယ်ကိုရောစကားပြောနေတယ်တစုံတစ်ခုလှောက်ဆောင်ဖို့အတွက်ရှိတဲ့အခါမှာဒီအရာဟိုအရာတစ်ခုခုလှောက်ဆောင်လို့မှကျွန်တော်ဆုတောင်းဖို့လိုပါတယ်အရင်ဆုတောင်းဖို့တော့ပါဒါဆိုတော့ဆုတောင်းတော့လူဖြစ်ဖို့ဖြားခင်မြတ်မောတော့မှအချိန်တိုင်းအသက်ရှင်တော့သူဖြစ်ဖို့လိုပါတယ်ကျွန်တော်အပြားလေးကြံထဲမှာအတွင်းထိုးထွေးမြင်ရတဲ့ဉာဏ်ပညာအားလုံးဒီကိုရောနဲ့ကိုရောပဲပိုင်ဆိုင်ပါတယ်အရာများကိုလှုပ်ဆောင်ရန်တေဆောင်ရန်တစုံတစ်ခုကိုလှုပ်ဆောင်ရန်ပညာဉာဏ်ပညာရှိဖို့အတွက်တတိပညာရှိဖို့လိုရတယ်ထိုအရာတွေဖရားနဲ့ဆိုင်မှဆွတောင်းတော်သူနဲ့ရှိတယ်နမနေ့မှာဒိုင်းလိုက်ဆွတောင်းခြင်းနဲ့မိမိအတွက်မဟုတ်ပဲဖရားသခင်အတွက်အကျွင်းမဲ့ဖြစ်တယ်ဆုတောင်းခြင်းမှာတစင်တူတွေဖရာသခင်ကအမြင့်မားဆုံးပူပေါင်းလှူဆောင်ခြင်းရှိခဲ့သည်ဒိုင်းလာတွေဆုတောင်းတော်သူလူတို့ဖြစ်တော်ကြောင့်သူတို့ဖရာသခင်အားဖြင့်အတ္တမပြုတ်ခြင်းခံရပြီးဖရာသခင်အတုံးပြုတ်ရန်အယဲချင်းပြည့်မြေကဖရာသခင်နဲ့နဲ့ခြင်းကိုပြောထွက်ရန်တတ်ဆွမ်းနိုင်ခဲ့သည်သူနည်းရကာလမှာဒိုင်းလိုက်ဆုတောင်းခြင်းကြောင့်ဖျားခင်ထာမဖွင့်ပြခြင်းနဲ့ယူပါယုံများကိုမြင်ခဲ့တယ်။ထိုယူပါယုံများတည်င်းပတ်80ယူပါယုံများဘလောက်မြင်မှာအရေးကြီးတယ်ဆိုတာကျွန်တော်မြင်ရတယ်။ထိုယူပါယုံဒါမရှိဘူးဆိုရင်ကျွန်တော်ကာလအချင်းကိုဘလို့မှသိနိုင်မှာမဟုတ်ဘူး။ဘာလို့ဖြစ်လာမလဲကျွန်တော်ဘယ်မှာရောက်နေလဲယနေ့ကျွန်တော်ဘယ်မှာရှိနေဆိုတော့သိနိုင်မှာမဟုတ်ဘူး။ထိုတိုင်းလာအရာရှိတဲ့ယူပါယုံသူဆွတောင်းခြင်းအားဖြင့်ဖရာသခင်ဖွင့်ပြလာတဲ့ပုံမှာသူနားလေခွင့်ရခဲ့တယ်သူပြောထွက်နိုင်ခွင့်ရှိခဲ့တယ်တိုင်းလာဆွတောင်းခြင်းနဲ့အမြင့်ဆုံးအထွတ်အထိပ်တို့ရောက်ရှိခဲ့တယ်သူဒီဖရာသခင်အားကိုရောကိုတိုင်အတွက်သစုံခုလှုပ်ဆောင်ရန်တောင်းလျှောက်ခဲ့သည်သူကယခုမူကားကျွန်တော်တို့ဖရာသခင်ကိုရောရဲ့ကျွံပြူတော်ဆွတောင်းခြင်းနဲ့သူအတနာခံဆွတောင်းလျှောက်ခြင်းကိုနားထောင်တော်မူပါသခင်ဖရာအဖို့လုံးကစိတ်ညာလက်ရှိတော်တန်ရှင်းရဌာနတော်အပေါ်မျက်နာတော်ရောင်ခြင်းကိုထွန်းလင်းစေတော်မူပါဟုဆွတောင်းခဲ့သည်ဤမှာဒီနေမှာတိုင်တဲ့ဆွတောင်းခြင်းတည်းအခြားရာအတွက်မဟုတ်ဘူးကိုရောအတွက်ပဲကိုရောနာမတော်အတွက်ကိုယ်တော်ကိုယ်တိုင်အတွက်တစုံတစ်ခုလှောက်ဆောင်ပါကျွန်တော်အတွက်လှောက်ဆောင်ပေးဖို့အတွက်မဟုတ်ပါကိုတော်လူမျိုးတော်အတွက်
ကိုရောကိုယ်တိုင်အတွက်သဆုံးတစ်ခုလောက်ဆောင်တော်မူပါဆိုတိုင်လာဆွတ်တောင်းခဲ့တယ်ဒီလိုမျိုးကိုရောရဲ့ကိုရောရဲ့ယဉ်ညင်းကြောင်းဝန်စွာကိုရောအပေါင်းဖော်ဖြစ်တဲ့ကိုရောစိတ်နှလုံးတော်ကိုတည်ခဲ့တဲ့ဒိုင်လာရဲ့ဆွတ်တောင်းခြင်းဒီရည်ရင်တော်ဆွတ်တောင်းခြင်းမှဖြစ်ပါတယ်ငါခစ်ကိုပြောင်းလဲစေမယ့်ဆွတ်တောင်းခြင်းနဲ့အတူစိတ်နှလုံးတတန်တတမတိဖျားသခင်ထံသို့ဆွတောင်းတော်ဒိုင်လာကေတုတော်ပုဂ္ဂိုလ်တလည်းကိုရောကခစ်ကိုပြောင်းလဲစေခြင်းကအသုံးပြုနိုင်မည်ဖြစ်သည်အခုကျွန်တော်ကပလုံးဆိုင်ရာနိုင်လက်တန်ဆွတောင်းခြင်းရက်ပေါင်း30ပြည့်ခဲ့ပြီကျွန်တော်အားလုံးဒီအဆက်မပြတ်ဆက်လက်ဆွတောင်းနေကြပါတယ်တာမန်ရိုးရိုးဆွတောင်းခြင်းပဲမဟုတ်ပဲကျွန်တော်အားလုံးဆွတောင်းဖို့တကူးနဲ့ပြည့်ဝတဲ့ခစ်ကိုပြောင်းလဲစေတော့ဆွတ်တောင်းခြင်းများနဲ့ကျွန်တော်ဆွတ်တောင်းနေကြရတယ်။တခင်ပြားကျွန်တော်အယောက်စုံစုံလင်းပေးပါစေ။တခင်ပြားပြန်လဲကျွန်တော်ထူးထူးတော့တုံးခံတဆာဗလာကောဆက်လက်ရယူတော်ပုံပါစေ။ရောမခင်မငါတိုင်လာဒီမာတုရဝိညာဉ်ရှိတဲ့မိမိကိုယ်ကိုဆက်ကပ်ပူဇော်တဲ့ပုဂ္ဂိုလ်ဖြစ်ဒီတိုင်သားရဲ့အပေါင်းဖော်များဒီမာတုရဝိညာဉ်အမှန်ပဲရှိခဲ့ကြတယ်။သူတို့ဒီသူ့နိုင်ရမဲ့တော့ဖျားတခင်ဖြစ်တဲ့တခင်ပြားတို့ရက်တည်ကြပြီးမိမိတို့ရဲ့အသက်ကိုပင်မငဲ့ပဲရုပ်တုကိုးကွယ်ခြင်းအားဆန့်ကျင်ခဲ့ကြကနေဘုခ္ခနေဆိုင်အမိန့်ဖြင့်လောင်မြိုက်နေသည့်မြေဖို့ထဲသို့ပစ်ချခြင်းခံခဲ့ကြရသည်သူတို့ပစ်ချခံရတော့ညာလဲသူတို့ရဲ့စပင်လည်းမြေမလာဘူးသူတို့အဝတ်စားမှပဲမြေဟတ်အဲအနန်မရမရှိခဲ့ကြဘူးသူတို့အထဲမှာလဲရောက်မြောက်ဖြစ်တဲ့ကိုရောကိုတန်သူတို့ကောင်းသူတို့ကွဲကားမဆာခဲ့ကြရဲဤသူတို့တော်တော်များသည်ခါခွေမှာတိုင်းလာတဲ့မိမိအသက်ကိုပင်ဗဒနာမထားပဲဆွတ်တောင်းခဲ့တယ်ဝင်ချင်းများနဲ့အပရင်ခံများရွေချက်မှာတိုင်းလာကိုဖျက်ဆီးရန်ဖြစ်သည်တို့တို့၏နောက်ွယ်မှစာတိုင်းရွေချက်မှာဖျားသခင်ကကိုရော၏စင်မှန်ကိန်းတည်ဆောင်ခြင်းအတွက်အသုံးပြုသည့်ဆွတ်တောင်းခြင်းလမ်းကြောင်းကိုဖျက်တောက်ရန်ဖြစ်သည်စာတန်အလုပ်လုပ်တာပါလေဆိုတော့တိုင်းနာကိုဆွတ်တောင်းခြင်းလမ်းကြောင်းကိုဖျက်တော့ဖို့အတွက်စာတန်ကတိုင်းလာကိုဖျက်ဆီးနောက်ဆက်တားဆီးခဲ့ခြင်းပဲဖြစ်ပါတယ်။ကောင်းငယ်မှာခစ်ကိုပြောင်းလဲစေရန်ဖျားသခင်အသုံးပြုတဲ့သူတိုင်းဒီတစ်ခုတည်းသောအရာကိုကြောက်ရွံ့ကြသည်။ယင်းမှာဖျားသခင်ကိုပြစ်မှားစွာကားခြင်းနဲ့ကိုရော၏မျက်မှောက်တော်ကိုဆုံးရှုံးခြင်းပင်ဖြစ်သည်။ဤရာဒီစစ်မှန်သောမာတုရအများရဲ့အတ္တပဲဖြစ်ပါတယ်။စစ်မှန်သောမာတုရများသည်ကိုရောနာမတော်ကြောင့်ယုံကြည်ခြင်းကြောင့်သူတို့အသေးခံခဲ့ကြရတယ်။သူတို့ဒီမြေမောက်တော်ဆုံးရှုံးခြင်းကိုပဲသူတို့ကြောက်ကြတယ်အခြားမိတိအရာကိုများမကြောက်ကြပါ။မာတုရအတိုင်းဒီသူတို့ကိုရောမြေမောက်တော်ကိုဆုံးရှုံးမခံဘဲနဲ့ကိုရောအတွက်သူတို့မာတုရဖြစ်အသေးခံတဲ့အတိုင်းရည်တည်ခဲ့ကြတယ်အတင်းတော်တတ်တာမှာပရမတ်ဆုံးတော့မာတုရဒီစတေဖန်ဖြစ်ပါတယ်စတေဖန်တတေဖန်ကိုဂဲနဲ့ပစ်ပေါက်တတ်တဲ့အခါမှာတတေဖန်ကတားတော်ဒီဂျာခင်လက်ရတော်မှာရက်လက်ရှိတယ်ဆိုတော့မြင်ခဲ့ရတယ်အဲ့ဒီအဖြစ်ပြက်အဲ့အဖြစ်ပြက်တတေဖန်ကိုဂဲနဲ့ပစ်ပေါက်တဲ့အဲ့အဖြစ်ပြက်မှာလူတားတော်ဒီမတ်တက်ရက်လက်ရှိနေရဲဆိုတော့ဟုတ်ပြတယ်ဒီရာဒီတခင်ရွှတ်ဒီကိုရောဒိုင်လာအပေါ်မှာကြည့်ရွှတ်နေတယ်ဂရုစိုက်နေတယ်အလဲထားနေတယ်ဆိုတော့ဖော်ပြပါတယ်ကျွန်တော်မာတုရဝိညာဉ်ကိုကျွန်တော်သိဖို့လိုပါတယ်တခင်ဖျားရဲ့တက်တဲခါများဖြစ်ဖို့လိုပါတယ်တခင်ဖျားငါဤတက်တဲ့ခံများဖြစ်ကြတယ်အသက်ရှင်တော်ရှင်မြန်ထမြတ်ရဲ့တက်ကြွတော်မူသောခရစ်တော်ကိုသူတို့အသက်ရှင်ခြင်းမှာသူတို့တက်တဲ့ဖြစ်အသက်ရှင်တော်သူများဖြစ်ကြပါတယ်ယင်းနေ့ကျွန်တော်ဒီရုပ်ပန်းဆိုင်ရာအတေတတ်ခြင်းမခံရတော့ညာလဲသူတို့ကျွန်တော်ရဲ့အနေစင်အတက်ရှင်ခြင်းမှာမိမိအတက်ကိုအတက်မရှင်ဘဲနဲ့မိမိအတက်ကိုတည်တဲ့အတက်တာမှာထားရှိမှခ
ခရစ်တော်ကိုယူဆောင်အသက်ရှင်ခဲ့တော်သူများသည်ကိုရောကိုချေနှက်စေတော်သူများဖြစ်ကြပါれအောင်မြင်တော်သူများစောက်ထဲလက်ကြောင့်ပေါ်ပြပြောလိုပါれအဲ့မှာပေါ်ပြထားれကျွန်တော်မှာရုပ်ပန်းဆိုင်ရာမှာသူရအတ္တရှိတဲ့ကိစ္စကျွန်တော်ရဲ့စိတ်ပန်းဆိုင်ရာမှာသူရလည်းရှိတယ်ဝိညာဉ်ပန်းဆိုင်ရာမှာသူရလည်းရှိပါれတကောစနစ်16စနစ်မှာပေါ်လို့ပေါ်လို့ကိုကောရိန္သုမြို့ကိုလာဖို့အတွက်အချိန်ချင်းနှိုးဆော်တော်ညာလဲသူကမလာဘူးဆိုတော့မလာတဲ့ခါမှာပေါ်လို့ရဲ့စိတ်ထဲမှာစိတ်ပိုင်းဆိုင်ရာမာတုယအဖြစ်သူကအကားတိုင်းကိုယူဆောင်တဲ့တက်တန်တက်ရှင်ခဲ့ပါတယ်။ဒီနေ့ကျွန်တော်အကားတိုင်းရဲ့ကိုယူဆောင်မှုကအကားတိုင်းကိုထမ်းတော်သူများစိတ်အသက်ကိုသိစေတော်သူများဖြစ်ကျွန်တော်အသက်ရှင်ဖို့လိုအပ်ပါတယ်။ကျွန်တော်သူတို့များဒီသခင်ပြရဲ့လိုအပ်မှုနဲ့အသင်းတော်ရဲ့လိုအပ်မှုကိုပဲဂရုစိုက်တော်သူများဖြစ်ကြပါတယ်ဒီပေါ်လို့ရဲ့ခေါ်ဝါကာဖြစ်တဲ့သူဒီမာတုယဝိညာဉ်မျိုးအသင်းအသက်ရှင်ခဲ့တယ်ရောမခင်နံပါတ်6မှာခစ်ကိုပြောင်းလဲစေတဲ့ဖျားခင်ခစ်ကာလာဆိုင်ရာဒဇာဗလာဖြစ်ရင်းနဲ့အောင်မြင်တော်သူဖြစ်ရန်လုံးကကျွန်တော်တို့ဒီအချင်းကိုယူနှုတ်ရမှာဖြစ်ပြီးကိုလိုသဲ5တွေအချင်းကိုယူနှုတ်ကြလော့ဟုပြောထားပြီးအဖက်56တွေအချင်းကိုယူနှုတ်ကြလော့ဟုပြောဆိုထားပါတယ်ကိုလိုသဲ work of watchman in စာအုပ်ဖြစ်တဲ့1950မှာခေါ်ဝါကာမပြောဆိုခဲ့တဲ့ညီကို watchman နဲ့ပြောခဲ့တဲ့ volume 5မှာဖြစ်လိမ့်မယ်အမှသူပြောတဲ့ဝေငါချက်အချို့ရှိပါတယ်အခါမှာဒီမှာအချို့အကြောင်းအရာမြည်ရလိမ့်မယ်ဤအစာကြောင်းများရှိအချိန်ဟူသောစကလုံးကိုအခွင့်ရဲကိုအခွင့်ဤစာကြောင်းများရှိအချိန်ဟူသောစကလုံးကိုအခွင့်ရဲကိုယူနှုတ်ခြင်းဟုဘာသာပြန်ဆိုနေပါသည်။သခင်ဖျားကိုအစေခံရာတည်နေကြတဲ့ကျွန်တော်တို့ဒီဦးကောင်းတော်မှကျွန်တော်တို့အားကိုရောရဲ့လမ်းညွန်ခြင်းတို့ထုံထိုင်သည်ကိုရောဦးဆောင်မှုတို့မတုံမလို့ဖြစ်နေသည့်ဟုခံစားမြင်စေခြင်းမရှိတဲ့ဘဲကျွန်တော်တို့ဒီသခင်ဖျားကိုကျွန်တော်ရဲ့ဝိညာဉ်ရာအယုံခံစားမှုနဲ့ကျွန်တော်ရဲ့ဝိညာဉ်ရာအမြင်ဖြင့်အခွင့်ရဲများရောက်ရှိလာတဲ့အခါအတိုင်းအယုံခံစားတအယုံခံစားမိတတ်စေပြီး၎င်းတို့ကိုစုပ်ကန့်စေခြင်းကတွင်တွင်ကြမှတ်ပေးဖို့ရန်အခွင့်ရေးအခွင့်ပေးရန်လိုအပ်သည်အခွင့်ရေးဆိုတာယင်းနေ့အကောင်လက်ခံဖက်အကြောင်းအရာကိုပြောခြင်းမဖြစ်ပါရယ်ယင်းနေ့အချိန်ဒီအခွင့်ရေးပဲဖြစ်ပါရယ်ခစ်ကိုပြောင်းလဲစေခစ်ကာလကိုပြောင်းလဲစေတော့ရန်အတွက်ယနေ့ညီကိုညီမတို့ဒီရာကိုမြင်ပါသလားလက်ရှိဒီအခွင့်ရဲကိုကျွန်တော်မြင်ပါသလားယခုကာလဒီခစ်ကာလကိုအဆုံးသတ်ဖို့အတွက်အခွင့်ရဲပဲဖြစ်ပါတယ်ဒီခစ်ကိုအဆုံးသတ်ဖို့အတွက်အတိတ်တော်ခစ်နောက်ခစ်အတိတ်တော်ခစ်ကိုအစပြုဖို့အတွက်ဒီနေ့အခွင့်အရေးပဲဖြစ်ပါတယ်ညီကိုညီမတို့ကျွန်တော်ဒီအခွင့်အရေးကြီးကိုလွတ်လွတ်အဆုံးရှုံးမခံနိုင်ပါဘူးလို့ပြောချင်ပါတယ်ကိုရောကျွန်တော်ကိုကျွန်တော်ကိုထုံထိုင်းနေတဲ့ဘာမှခံစားမှုမရှိတဲ့သူမဖြစ်ပါစေနဲ့ကျွန်တော်ထက်မြက်နေတဲ့အယုံခံစားမှုရှိလို့ပါပဲကျွန်တော်ဝိညာဉ်အမြင်အခွင့်အရေးကိုမြင်လို့ပါသည်
သခင်ဖျားကကျွန်တော်တို့အဖို့စီမံထားသည့်နေ့ရက်များတွင်ယမန်နေ့တွင်ကျွန်တော်တို့အသက်တာရဲ့အကြီးမြတ်ဆုံးတော်နေ့ဖြစ်ကောင်းဖြစ်မည်သို့တော့ကျွန်တော်တို့သည်ပြီးခဲ့တဲ့ယမန်နေ့သည်တာမန်နေလန်ဖြင့်သာအသက်ရှင်ခဲ့ခြင်းရှိကောင်းရှိနံပေတယ်ဤဒီမှာအခွင့်အရေးကိုလွဲချော်သွားခြင်းဆိုလိုရင်းဖြစ်သည်ဖျားသခင်ကကျွန်တော်တို့အဖို့စစ်စင်ထားပေးခြင်းမရှိသည့်နေ့ရက်ဟူ၍မရှိပါ။ကောင်းငင်ကိုဖတ်ခြင်းပါတယ်။သခင်ဖျားကကျွန်တော်တို့ဒီသခင်ဖျားအဖို့အလွန်အသုံးဝင်ဖွယ်ရှိတဲ့ပုဂ္ဂိုလ်တအိုးကိုရှာဖွေရန်စဉ်းစားမှုတစ်ခုပေးကောင်းပေးမည်ဖြစ်သည်။သို့တော်ထိုနည်းအတွင်ကျွန်တော်တို့မတော်ပါ။အကြောင်းမှာကျွန်တော်တို့ဒီရာဒီအိုတို့ပိုပြင်းလုံးမြေကိုဆွေးယူကြပြီးကျွန်တော်တို့အလွန်ပြည့်တော်ကြောင်ဖြစ်သည်။တနည်းအတွင်းကျွန်တော်တို့ဒီသခင်ဖျားကိုမျက်နှာချင်းဆိုင်ရလိမ့်မယ်ကျွန်တော်တို့ရဲ့အသက်တာနဲ့ယခုကျေနပ်နေတဲ့မှုနဲ့အတူမဆပယ်တဲ့အရာများကိုကျွန်တော်တို့နောင်တရနေခြင်းရှိကောင်းရှိနိုင်သည်များစွာသောအချိန်များတွင်ကျွန်တော်တို့လည်းဖျားသခင်အလိုတော်ရော့အပါနေပြီးမိုက်မဲစွာပြုတ်မှုခဲ့ခြင်းရှိခဲ့ကြသည်ကျွန်တော်တို့ဒီခရစ်တော်ကိုအသက်ရှင်ရန်ခရစ်တော်ကိုခရစ်တော်ကြီးထွားစေရန်ကိုခန္ဓာတော်တည်ဆောက်ခြင်းအတွက်တွင်ပင်တန်းနဲ့ခရစ်တော်ကိုတိုးပွားစေရန်တစ္ဆာမရှိခဲ့ကြပဲလာမယ့်ကာလမှာအန်တွားခဲချက်ချင်းကိုနင်ချချင်းခံရတဲ့သူများဒီသူတို့တကယ်ပဲနောင်တရကြမှာဖြစ်ပါသည်ကျောတထဲကြီးကိုမြင်တဲ့အခါမှာသူတို့မရနိုင်မရဏနိုင်ငံမှာရှိတယ်ဗျသစုံတစ်ခုပြုတ်ပေးပါကျွန်တော်အမျိုးတွေအတွက်သူတို့ကျွန်တော်လိုနောင်တရတဲ့ခံစားချက်မျိုးမခံစားနိုင်အောင်လုပ်ပေးပါဆိုတဲ့တက်တာတောင်းဆိုခဲ့တယ်။ယနေ့ကျွန်တော်ယနေ့ကျွန်တော်ဖြုံးတီးခဲ့တဲ့နေ့ရက်တည်းရဲ့အတွက်ကျွန်တော်တနေ့မှာကျွန်တော်နောင်တရမယ်ဖြစ်ပါတယ်။တချို့ချိန်မှာကျွန်တော်ကနေ့ရက်အတက်တာတက်ရှော့အောင်မှာကျွန်တော်ယနေ့ကိုရောကျွန်တော်ဉာဏ်ပညာရှိဖို့အတွက်တွင်တင်တော်မူပါကိုရောပေးထားတဲ့နေ့ရက်ကာလမှာအခွင့်အရေးကိုမြင်ပြီးမှအချင်းကိုရွေးနှက်တတ်တော်သူများဖြစ်စေတော်မူပါဒိုင်လာ7730တွင်သို့တော်မိမိတို့ဖခင်ခင်ကိုတည်တော်လူတို့မူကားခွန်အားတကိုးကိုပြသ၍ပြုတ်မှုလှုပ်ဆောင်ခြင်းရှိကြလိမ့်မို့ပြောဆိုထားတယ်ဤဒီမှာဖခင်လူတို့သည်အတိတ်တော်နယ်ပယ်များကိုဖွင့်လွှင်ခြင်းရှိလိမ့်မည်ဖြစ်ကြောင်းဆိုလိုသည်ကျွန်တော်တို့လည်းဖခင်အလိုတော်ကိုတည်လေလေအခွင့်အရေးများကိုကျွန်တော်တို့အမိအယဆောက်ကင်နေလေဖြစ်သည်ဖခင်ကိုတည်တော်သူသည်တရက်ပြည့်တရက်ပုံမှန်လုံနေကြနိလန်အတိုင်းအသက်ရှင်ခြင်းရှိတော်မည်မဟုတ်ပါကျွန်တော်မိမိဘာလုပ်နေမိမိဘယ်ကိုသွားနေတာအချိန်တွေကိုတိမတ်ခြင်းမရှိတိမတ်ခြင်းမရှိဘူးဆိုရင်ကျွန်တော်ဘလို့တုံ့ပြန်ရမယ်ဆိုတော့လေဘာမှတိမမဟုတ်ပါဘူးသခင်ဖျားနဲ့လှောက်ရှားပါသခင်ဖျားနောက်တော့လိုက်ပါဝိညာဉ်ပိုင်းဆိုင်ရာနေပယ်တဲ့ဝင်ရောက်သွားဖို့လိုပါတယ်ခစ်ကိုပြောင်းလဲစေဖို့အတွက်လိုအပ်ပါတယ်ဖျားသခင်ဒီညီကိုဝင်စလီအလုတ်ကိုမြင်မြအကောင်းကြီးပေးခဲ့ကြောင်းကျွန်တော်တို့မြင်ခဲ့ပြီးသူ၏အခိုင်မာဆုံးသောအချက်ဒီအချက်ဒီသူဒီမိတိအခွင့်အရေးကိုမြလွတ်ချော်သွားခွင့်မပြုတ်ခဲ့ခြင်းဖြစ်သည့်သူတို့ရဲ့ခွင့်ရတဲ့ခုကိုဆုံးရှုံးခဲ့ရကြောင်းမြင်တွေ့ရခဲ့သည့်အခွင့်အရေးထွက်ပေါ်လာသည့်နဲ့ပြည်နယ်သူတို့၎င်းကိုအမိအယဆောက်ကင်ခဲ့သည်ကျွန်တော်ဆိုပြက်ယူနေတဲ့ချဆင်းခဲ့ပြီးပြီကျွန်တော်ဘာလင်တတန်းလဲပြိုကျသွားပြီအဲ့လိုမျိုးအချိန်မှာချက်ချင်းပဲကျွန်တော်လှူရှားဖို့အချိန်တွေကိုစောင့်ကြည့်ဖို့လိုအပ်ပါတယ်အဲ့ဒါဒီအခွင့်အရေးကိုဖျားခင်ပေးနေခြင်းပဲဖြစ်ပါတယ်အဲ့အခွင့်အရေးပေးလိုက်တဲ့ပြန်တော့ကျွန်တော်ရုရှားနိုင်ငံသွားခဲ့တယ်အဲတခင်ဖျားပြန်လည်ရခြင်းဒီရုရှားနိုင်ငံကိုရောက်ရှိသွားပြီးမှရုရှားမှာအတင်းတော်များထွက်ပေါ်လာခဲ့တယ်ဒါပေမဲ့အဲ့ဗတင်းပေါက်ကတိတ်မကြောက်ပြန်ပေါက်ဖွင့်နေတဲ့အချိန်မှာတကားဖွင့်ပေးတဲ့အချိန်မှာထိုအခွင့်အရေးကိုအမိရဆုပ်ကန်ဖို့လိုအပ်ပါသည်ဒီရုရှားနိုင်ငံကဲမှာအတင်းတော်များ gospel ပြန့်နှံ့သွားဖို့အတွက်ရုရှားနိုင်ငံတကားစဖွင့်ပေးရတဲ့မြေကိုဝင်လေးစေဥဆောင်မှုအောက်မှာကျွန်တော်လှူဆောင်ခဲ့တော့အကြောင်းအတင်းတော်များစွာရရှိခဲ့တယ်
ကျွန်တော်ရဲ့ဆေခံခြင်းတွေဖျားကင်အလိုဆန္ဒအတိုင်းဖြစ်ရင်တနေ့ဒီများစွာသောနေ့ရက်များနဲ့ညီမျှလိမ့်မည်။သို့တော်ဖျားကင်အလိုတော်ပြင်ပတွေအသုံးပြုခဲ့တဲ့နေ့ရက်များတွေရဲ့အတွက်မခံရပါ။ဖျားသခင်နိုင်ငံတော်၏ပြင်ပတွေမိတိလူသားဖြစ်ခြင်းမျှဖျားသခင်အားဖြင့်အသုံးပြုခံရခြင်းမရှိပါ။နေပုခ္ခနေစာဒီမိမိကိုယ်ပိုင်အလုပ်ဖြင့်ကျေနပ်မှုရှိနေခဲ့သည့်ဤဒီမှာဘာဘလုံရဲ့အလေအလာဖြစ်သည့်မိတို့ပြင်ဆိုစေကိုရောနှစ်သိမ့်ပဲခြင်းနေပုခာနေစာရီဤဒီမှာဘာပလုံရဲ့အလေလာဖြစ်သည်နေပုခာနေစာရီမိမိကိုယ်ပိုင်အလုပ်ဖြင့်ကျေနပ်မှုရှိနေခဲ့တယ်ဤဒီမှာဘာပလုံရဲ့အလေလာဖြစ်သည်မိတို့ပင်ဆိုစေကိုရောနှစ်သိမ့်ပဲခြင်းစကားတော်ယောလာနှစ်25ရှိစကားတော်အတွက်တခင်ဖျားကိုကျေးဇူးတင်ပါတယ်ကျိုင်းအုပ်စာတော်နှစ်ပေါင်းကာလအများကိုကျွန်တော်တို့ထံပြန်ပေးမည်ဖြစ်သည်ကျွန်တော်တို့ဒီမိမိတို့၏နေ့ရက်များကိုဖြုံတီးခဲ့မည်ဆိုရင်နှစ်ပေါင်း20ဒီတရက်နေ့ငင်းမြလိမ့်မည်သို့တော်ကျွန်တော်တို့ဒီအချိန်ကိုရွေးနှုတ်မည်ဆိုရင်တရက်တွေနှစ်ပေါင်း20နဲ့ငင်းမြပေးလိမ့်မည်ဆလံ90စနစ်တွေကျွန်တော်တို့ဒီဖရာပညာရဲ့စက်နှလုံးကိုရယူနိုင်ပါမည်အကြောင်းကိုရောနေ့ရက်ကာလကိုရွတ်ွဲ့ချင်းကတွင်တင်တော်မူပါဟုပြောထားပြီး80-30တွေဌာနတော်များနဲ့နေတော်တရက်ဒီရက်ပေါင်း1000ထက်တာရကောင်းပါဟုပြောဆိုထားပြီးကောင်းကင်ရှိနေ့ရက်များဒီ24နာရီဆက်ဝန်းအားဖြင့်ရွတ်ွဲ့ခြင်းမဟုတ်ပါဖရာသခင်နဲ့နေ့ရက်များကိုရွတ်ွဲ့ခြင်းဤဌာနတော်နေလရှိသည်ညီကိုညီမတို့ထိုနေ့ရက်များဒီဖျားကင်အမြင်မှာဖျားကင်ရွတ်ွဲ့မယ့်နေ့ရက်များပဲဖြစ်ပါတယ်ရောမခင်မှာခုနှစ်မှာယနေ့အရှင်တန်노ကြာချင်းရှိလာရန်နေလာဒီအောင်မင်တော်သူဖြစ်ရန်သခင်ဖျား၏ခေါ်ခြင်းကိုအပြည့်ပေးရန်ဖြစ်သည်အောင်မင်တော်သူသည်ရှင်တန်노ကြာတော်သူဖြစ်ပြီးရှင်တန်노ကြာတော်သူရှင်တန်နေပြီးလှူရှားတက်ကြတော်သူသည်ဆူတောင်းတော်သူပင်ဖြစ်သည်ကာကြီးအတိတ်သောအုပ်စုများတို့ဖွဲ့စည်းတည်ဆဲခြင်း၌ကျွန်တော်တို့ရွေချက်မှာအောင်မင်တော်သူများအုပ်စုများကိုရရှိရန်ဖြစ်သည်ဤအကြောင်းကြောင့်ထိုအုပ်စုများကို노ကြတော်အုပ်စုများဟုခေါ်ရခြင်းဖြစ်သည်အချိန်ပြည့်တင်တန်းကြောင်းတည်းလည်းအောင်မင်တော်သူများကိုထုတ်လို့ရန်အတွက်ဖြစ်ပြီးထိုတို့တို့သည်တာတိမြို့၏တည်ခြင်းလောတိကိမပုံမအဲဖြစ်ခြင်းနှင့်စပိနွယ်ပင်နှင့်အချိန်ပြည့်တင်တန်းကြောင်းနှင့်ကြောင်းပြည့်သွားတော်သူများသည်ကျွန်တော်အလယ်မှာရှိတဲ့တင်တန်းလူငယ်များတင်တန်းကျောင်းကိုတွားတက်တော်သူများအားလုံးဒီလေတင်တန်းကျောင်းဆိုတာအောင်မြင်တော်သူများကိုထောက်လှမ်းခြင်းအတွက်ဖြစ်ပါတယ်ထို့တို့ဒီတာတိမြို့ရဲ့တေချင်းလောတိကိမပုမဲဖြစ်ခြင်းနဲ့စပိနွယ်ပင်နဲ့အကန့်ခဲများနဲ့ဆက်လျင်ယောဟန်15တွင်သခင်ပြားဆက်ဆံဖြစ်ခြင်းပဲခဲ့ပြီးအတိမတိပဲမြုံနေခြင်းတို့ကိုအောင်မြင်ရန်စိတ်အားထက်သန်တော်သူများဖြစ်ကြပြီးခါခွေကျွန်တော်တို့ဒီရှင်တန်노ကြခြင်းရှိလို့တွင်သခင်ပြားနဲ့ရှားဖွေတော်တန်ရှင်တို့များနဲ့အတူနိကတ်တော်ယင်းနေကြောဝန်တော်လုံလုံလည်လည်ဖြစ်တော်အမိတ္တရာဖွဲ့ခြင်းရှိရန်လိုအပ်သည်ကျွန်တော်တို့ဒီဒိုင်းလာနဲ့တူ၏အပေါင်းဖော်များကဲ့သို့သခင်ပြားထံသို့ကျွန်တော်တို့နဲ့အတူအားထုတ်လို့ဆောင်နိုင်မည်အပေါင်းဖော်အချို့ထံသို့ဥဆောင်ပေးရန်တောင်းလျှောက်ဖို့လိုအပ်သည်အောင်မြင်တော်သူဖြစ်ဖို့ခေကာလဆိုင်ရာအတုံးခံတစားဗလားရှင်သာနိုးကြားတဲ့အတ္တနဲ့အတ္တရှင်တော်သူများအေယာဒီတက်တဲ့ခံချက်ပဲဖြစ်ပါလေကားငယ်ယေရုရှလင်မြို့အာပြင်ပုံဆောင်ထားတဲ့ယင်းနေ့အတင်းတော်တက်တာအတွင်းနဲ့ကျွန်တော်တို့ဒီသခင်ဖျားရဲ့အောင်မြင်တော်သူများဈေးုံအာပြင်ပုံဆောင်ခြင်းဖြစ်ရမယ်ဖြစ်ပါသည်ဤဒီမှာသခင်ဖျားခေါ်ခြင်းအတိုင်းအောင်မြင်တော်သူများရဲ့ခေတ္တရှိခြင်းဖြစ်သည်အတင်းတော်အတ္တနဲ့ရှိခြင်းမှာအရာတစ်ခုဖြစ်၍အတင်းတော်အတ္တနဲ့အောင်မြင်တော်သူဖြစ်ခြင်းမှာအခြားအရာတစ်ခုဖြစ်သည်ဒီနေ့ရဲ့ကာလအမှားမှာတခင်ဖျားကျွန်တော်ကိုလှုပ်နိုးတယ်လို့ခံစားရပါတယ်ကျွန်တော်ကိုတန်ဆွမ်းစွာဖြင့်နိုးထလာဖို့အတွက်ခေါ်နေပါတယ်အိုအိပ်ပျော်ရာမှနိုးထလာဖို့အတွက်ကိုတော်ခေါ်နေတယ်ကိုယ်တော်ဒီကျွန်တော်ပြောလိုက်မယ်အတင်းတော်တက်တာမှာရှိနေရုံနဲ့အကျင့်နဲ့မနေပါနဲ့အော်ပုံမှန်ခရိယအတက်တာနဲ့အတက်ရှိနေရုံနဲ့အကျင့်နဲ့မနေပါနဲ့အောင်မြင်တော်သူဖြစ်ပါအောင်မြင်တော်သူဖြစ်ရင်နဲ့အတက်ရှင်ပါလို့ကိုတော်ကခေါ်နေပါတယ်ရင်နဲ့လှုပ်နှိုးနေပါတယ်ညီကိုညီမတို့ရင်နဲ့ကိုတော်ခေါ်ခြင်းကိုအပြည့်ပေးကြရအောင်တုံ့ပြန်ကြရအောင်ကိုတော်ပြန်လဲရခြင်းနဲ့
ကကြီးကျွန်တော်တို့ဒီအောင်မြင်သောသူများရှင်သန်နိုးကြသောသူများဖြစ်ရန်စိတ်ပြထမ်းခြင်းပြုရမည်ဖြစ်သည်အောင်မြင်သောသူသည်ခရစ်တော်ကိုအစားထိုးသောသို့မဟုတ်ခရစ်တော်ကိုစန့်ကျင်သောမြစ်တိအရာကိုမဆိုအောင်မြင်သောသူဖြစ်သည်ယခုနောက်ဆုံးရောမအခန်းနံပါတ်10ယနေ့အောင်မြင်သောသူများအဖြစ်ကျွန်တော်တို့သည်ဤတခါ၏တာများကဲ့သို့ဖြစ်ရန်ကာလအချိန်တို့ကိုနားလည်၍ဣသရေလအမျိုးသည်အပေတို့ပြုတ်တင့်တွေကိုတည်တတ်သောသူများဖြစ်ရန်လိုအပ်သည်တိယာစနစ်30မိနစ်မှာကြုံမြင်ရတယ်ဒီတခါလုံးမှာကြောမြင်ရတယ်ဒါဝိဒ်ရဲ့သူရဲများဖြစ်ပဲဤတခါအမျိုးသားရအယောက်နေရာဒီသူတို့ကိုဥဆောင်တော်သူများဖြစ်သူတို့ကိုအချိန်ကိုတည်တော်သူများဖြစ်ကြတယ်ဣသရေလလူမျိုးကဘာဆက်လို့ဘာလို့တည်နေဆိုတော့တည်တော်သူများဖြစ်ကြတယ်ယနေ့ဒီနေ့ကရဲ့ကာလအထူးသဖြင့်ဒီ conference မှာကိုရော်ဒီကျွန်တော်ကိုကျွန်တော်တို့ကိုဆူတောင်းတော်သူဖြစ်လာဖို့အတွက်တွင်တင်ပါစေမဆပါပဲဖျားခင်မျက်မှောက်တော်မှာရှိလာဖို့အတွက်ကျွန်တော်ကိုကိုမပါစေယနေ့ခေတ်ကာလအချိန်ကိုတည်တော်သူများဖြစ်ဖို့အတွက်ကိုရောကျွန်တော်တို့ကိုကိုမပါစေကျွန်တော်လှုပ်ဆောင်တင်တဲ့အရာကိုတည်စေဖို့အတွက်တွင်တင်ပါစေယေရမိမှာပြောတယ်ငါ့လူမျိုးများဖျားခင်ဝိနည်းအထုံးဖွဲ့များကိုမတိကြဘူးလို့ပြောဆိုထားတယ်။သူတို့အကြီးကိုလည်းမဆက်ကြဘူး။ဂျာဘာဆက်သွားနေ၊ဒီနေ့ဘာဖြစ်နေလဲဆိုတော့သူတို့မတိကြဘူး။ချီဖိုမြို့၌နိုဂျာချင်းမတန်မီဂျပန်လူမျိုးတို့တွင်တရုတ်ပြည်ကိုကြိုးကြော်ဝင်ရောက်ပြီးစားဝတ်နေရေးခက်ခဲနေပြီးတော်တယုတ်ပြင်းအသက်ရှင်ကြပြီးစာဝတ်နေရပို့၍ခက်ခဲစေကြတော့အခါညီကိုလီဒီ1950ခုနှစ်ချီဖိုမြို့နယ်အောက်ဖော်ပြပါသူ၏ကိုယ်ပိုင်မဆုကိုရေးသားခဲ့ကြုံဖတ်ပါမယ်မြေကြီးပေါ်ရှိလူများသည့်ဘဲဒုက္ခကိုခံစားကြရပြီးအသင်းတော်များသည့်အခက်ခဲတွေ့ကြုံနေရသည့်အေယာသည့်ဖျားခင်စေတုံးတော်၏အလိုဆန္ဒခေတ်ကာလမဟုတ်ဘဲဖျားခင်လုပ်ငန်းစဉ်၏ခေတ်ကာလဖြစ်သည်ဖျားသခင်သည်သူ၏စိတ်နှလုံးတော်အလိုဆန္ဒကိုပြည့်ပြည့်စုံစေရန်သူ၏လုပ်ငန်းစဉ်ကိုအသုံးပြုနေသည်လုပ်ငန်းစဉ်ခေတ်ကာလမှဖျားသခင်စိတ်နှလုံးတော်အလိုဆန္ဒခေတ်သို့ပြောင်းလဲရန်အတွက်လူသည်ခေတ်ကိုပြောင်းလဲစေသောဆုတောင်းချက်ကိုဆုတောင်းရမည်ဒိုင်လာသည်သူတို့တော်လူတို့ဖြစ်သည်ကိုရောလုပ်ငန်းစဉ်လုံးဆောင်ဖို့ကရော့စင်လုံးတော်အတိုင်းခစ်ကိုပြောင်းလဲစေဖို့အတွက်လူဒီခစ်ကိုပြောင်းလဲစေတဲ့ဆွတ်တောင်းခြင်းအပြင်ဆွတ်တောင်းပါဝင်ဖို့လိုအပ်ပါသည်ဒီရာ1950မှာညီကိုဝင်းနက်စလီရေးသားခဲ့တဲ့မှတ်စုပဲဖြစ်ပါတယ်ခစ်ကိုပြောင်းလဲစေတဲ့ဆွတ်တောင်းသူဒီဒိုင်လာဆွတ်တောင်းမှုအတ္တမျိုးပဲဖြစ်ပါတယ်မြေကြီးဒီဘဲဒုက္ခများကိုတွေ့ကြုံနေရခြင်းမှာမြေကြီးပေါ်ရှိလူများဒီဖျားသခင်ကိုအလိုမရှိကြဖျားသခင်အရေးကိစ္စများအတွေ့ဂရုမစိုက်ကြတော့ကြောင့်ဖြစ်သည်ထို့ကြောင့်တန့်ရှင်းသူများဒီဘဲဒုက္ခကာလကိုအဆုံးတတ်စေရန်ဆုတောင်းမည်ဆိုလျှင်သူတို့ဒီဖျားသခင်တောင်းဆိုချက်များကိုအပြည့်ပေးပြီးကိုယ်တော်၏လိုအပ်ချက်များကိုဂရုစိုက်ရမည်ဖြစ်သည်ကတော့ဒီလက်ရှိကြာရောက်နေတဲ့ကတ်ယောဂါကိုအဆုံးတတ်ဖို့အတွက်ကျွန်တော်အလိုဆန္ဒရှိပါတယ်။ဒါမှမဟုတ်ကိုရောရဲ့အဖြေပေးခြင်းကိုခံရဖို့အတွက်ကျွန်တော်ကိုရောရဲ့အလိုအပ်ချက်ကိုကျွန်တော်ဂရုစိုက်ဖို့လိုအပ်ပါတယ်။ကျွန်တော်ယနေ့ကြုံတွေ့ရတဲ့အခြေအနေကပုံမှန်အခြေအနေဘယ်တော့ပြန်ရောက်ရှိလာမှာလဲ။ဆိုတော့ဒီနေ့ဖြစ်ပေါ်နေပတ်ဝန်းကျင်အခြေအနေတွေဖျားခင်အခွင့်ပေးနေတယ်ဖျားခင်ကကျွန်တော်ဝိညာဉ်မှာကျွန်တော်လည်းဖိအားပေးနေတယ်ကျွန်တော်ကိုဆွတ်တောင်းတက်လာဖို့ဆွတ်တောင်းပါဝင်ဖို့ကိုရောမျက်မှောက်တော်မှာအခြေယူဖို့အတွက်
ကျွန်တော်တို့ကိုရော်ဒီအခွင့်ပေးကြုံတွေ့နေခြင်းပဲဖြစ်ပါတယ်ကျွန်တော်အတွက်အသက်ရှင်နေခြင်းပဲမဟုတ်ပဲနဲ့ဒီနေ့စီးပွားရဲပြိုလဲနေပြီဒီနေ့ဘေဒုက္ခဒီအခက်အခဲတွေကျွန်တော်ကိုနှိုးချဖို့လှုပ်နှိုးခြင်းဖြစ်ဖို့လိုအပ်ပါတယ်ယနေ့ကျွန်တော်အိုးယနေ့ဤများလာစွာသောဘေဒုက္ခများသည်ကျွန်ုပ်တို့အားမြေကြီးထံသို့အသက်မရှင်တော့ရန်နှိုးချခြင်းဖြစ်ပါစေတော့အိုးယနေ့ကျွန်ုပ်တို့ဒီဖြစ်အတင်းတော်ဤကိုစားဖျားကင်တောင်းဆိုချက်များကိုအပြည့်ပေးရန်ကျွန်တော်ကိုယ်ကိုအမာပင်ဆက်ကအနန္တင်ပါသည်တောမတာဖျားသခင်ဤလုံငန်းစဉ်ခေကာလမှကိုရောအစ်စ်နှလုံးအလိုဆန္ဒခေကာလအထဲတို့ပြောင်းလဲရန်ဝင်ရလာခြင်းကနိလန်ရရှိနေမှဖြစ်ပါတယ်ဒီတမန်တော်ပေါလို့များတမန်တော်များရှိတဲ့အချိန်မှာပင်လင်းအတင်းတော်အချစင်ခဲ့အားကြောင့်အောင်မြင်တော်သူများကိုခေါ်နေတိမောသေးစာဆောင်တို့တိတုစာဆောင်တို့ပေထုစာဆောင်များကိုဖတ်ကြည့်ပါဗျာဒိတ်ကျမ်းကိုဖတ်ကြည့်ပါကျွန်တော်ပြောလို့ပါလေညီကိုညီမတို့ယနေ့ဒီယနေ့ဖယားသခင်ဒီကြံကျွေးနေတဲ့သူများကိုစောင့်ကြည့်နေပါလေအောင်မြင်သောသူများဖြစ်ဖို့အတွက်မျှော်လင့်နေပါလေအမင်းတော်သူများစွာတာလွန်တော်သူများတာရွက်ကောင်းသောတာရွက်အဆောင်နဲ့တော်သူများမဟုတ်ကြပါ။အီအမင်းတော်သူများတည်တည်ဖျားသခင်အတွက်ဆန္ဒရှိတော်သူများဆုံးဖြတ်ချက်ချသောဖျားခင်စိတ်တော်မှာရှိတဲ့အရာကိုမြင်တော်သူများဖြစ်ကြပါလေ။သူတို့ဒီမိမိကိုယ်ကိုတိုင်အတွက်အသက်ရှင်ခြင်းနဲ့ဂရုစိုက်နေခြင်းမဟုတ်ဘဲဖျားခင်လိုအပ်မှုဖျားခင်စိတ်နှလုံးအလိုဆန္ဒအတွက်ဂရုစိုက်တော်သူများဖြစ်ကြပါလေ။သူတို့ရဲ့လုံလုံဖျားတခင်သားတို့ဖျားခင်အမှုတော်တို့ပေါင်းစည်းဆက်နေတော်သူအတင်းတော်ကိုစားရည်တည်နေတော်သူပြောရည်တည်နေတော်သူများသူတို့ဒီတားယောက်ျားများဖြစ်ကြပါတယ်တားယောက်ျားဒီဒီနေ့အစုပေါင်းချင်တော်နီလာနဲ့အောင်မြင်တော်သူဖြစ်မွေးဖွားထွက်ပေါ်လာဖို့လိုအပ်နေပါသည်ဒီနေ့မိမသည်အားနေပါသည်စာဒန်အိုငကားနေသည်ငကနေသည်အိုလုံးဆောင်ရဲ့ချင်းကြောင့်မိမဒီအားနေပါလေတို့တော့တားယောက်ျားမွေးဖွားလာတဲ့အခါမှာခြေဆောင်ခြင်းခံရမယ်ဟိုစာဒာနဲ့အပေါင်းဖော်ဆွညက်များအလုံးနင်ချခြင်းနင်ချလိုက်မယ်ဖြစ်ပါတယ်ညီကိုညီမတို့တုံးမတာလင်ခရစ်တော်ရဲ့နိုင်ငံတော်ဒီကပါမြေကြီးဒီနိုင်ငံနဲ့ခရစ်တော်ရဲ့နိုင်ငံတော်ဖြစ်လာမယ်ဖြစ်ပါတယ်ညီကိုညီမတို့ဒီမြေကြီးပေါ်မှာခေတ်ကာလဆိုင်ရာအပြောင်းအလဲဖြစ်မှာဖြစ်ပါလေစက်ကြဝါတစ်ခုလုံးပြောင်းလဲသွားမှာဖြစ်ပါသည်နိုင်ငံတော်ပဲဖြစ်ပါလေနိုင်ငံတော်ဒီမှာတည်လာမှာဖြစ်ပါတယ်ညီကိုညီမတို့ညီကိုညီမတို့ထိုကာလဒီခရစ်တော်ရဲ့စက်နှလုံးတော်အလိုဆန္ဒနဲ့ညီတဲ့ခေတ်ဖြစ်မှာဖြစ်ပါတယ်ကျွန်တော်အားလုံးသခင်ပြားနဲ့တစ်လုံးတော်ရှိကြပါရအောင်အခုဒီဖျားခင်ညီကိုဝင်စီရေးသားခဲ့တဲ့ခေတ်ကာလအလိုဆန္ဒဆိုတဲ့အကြောင်းဒီညီကိုဝင်စီလက်ခတ်ခရစ်တော်နောက်ဆုံးသူတို့တမီးကိုရရှိမဲ့ခေတ်ပဲဖြစ်ပါတယ်။ယနေ့လက်ရှိမြန်မာခေတ်ကာလဒီကိုရောရှင်တန်တော်ကယ်တင်ခြင်းဖြစ်စဉ်ပြည့်မြောက်ပြည့်စုံဖို့အတွက်ခရစ်တော်ရဲ့ကိုယ်ခန္ဓာတော်တည်ဆောက်ခြင်းပြည့်မြောက်ပြည့်စုံဖို့အတွက်မြင်းဖြူထွက်ပေါ်လာမြင်းဖြူအတွက်ကျွန်တော်ဆက်အသက်ကိုရှုံးခံတဲ့အတ္တအတိပြုပြင်ခြင်းခံခြင်းတန်ရှင်တော်ဝိညာဉ်တော်အပြင်ဆုံးမခြင်းဆင်းရဲဒုက္ခခံရခြင်းကျွန်တော်ကိုပြန်လဲရယူတယ်ပြန်လဲပြုပြင်ယူတယ်ဖရာအသက်အားဖြင့်ကိုရောဖန်ဆင်းခြင်းတိပြည့်မြောက်ပြည့်စုံတဲ့အတိုင်းယနေ့ကိုရောလှုပ်ရှားလှုပ်ဆောင်နေတယ်ဒီရာတွေဖန်ဆင်းခြင်းတစ်ခုလုံးညည်းသွားလက်ရှိနေပါတယ်တားတော်ရဲ့ဖွင့်ပြခြင်းကိုမြင်ရတဲ့အတိုင်းအောင်တုံးမတန်သူတို့ဒီ
ခြေနောင်ခြေကလွတ်မြောက်နိုင်မှဖြစ်ပါတယ်။ယင်းနေ့ဖျားခင်ရဲ့ကြီးတော်သားများဒီပင်မှာလဲဒီသားအရအရာဖန်ဆင်းခြင်းအတိပြည့်မြောက်ပြည့်စုံခြင်းဒီပင်မှာလဲဒီလူတစ်နိုင်ပဲဖြစ်ပါတယ်။ခရစ်တော်ကတရိုးတမီးနိုင်ပဲဖြစ်ပါတယ်။ညီကိုရင်မာတို့ယင်းနေ့ကိုတော်ခေါ်နေပါတယ်။ခစ်ကိုပြောင်းလဲစေဖို့အတွက်ခေါ်နေပါတယ်။ကိုယ်တော်ရဲ့နီလန်မှန်တိုင်းလိုက်တော်သူများအသက်ရှင်တော်သူများအပြင်ဖြစ်ပါဖြစ်ပါလေဖခင်နဲ့တလုံးတော်ရှိတော်သူများအပြင်ဖခင်ကင်စစ်နှလုံးလူစံတော်ကိုဂိယုဆိုင်တော်သူများဖြစ်ကြပါတယ်တမအတိုင်းကိုတော်ရဲ့ဒီခေတ်မှာကိုတော်ရဲ့စစ်နှလုံးတော်လူစံတော်ပြီးပြည့်မြောက်ပြည့်စုံနိုင်မှာဖြစ်ပါတယ်ညီကိုညီမတို့ဒီဟာဒီဝေငါချက်အားပဲဖြစ်ပါတယ်ကျွန်တော်အားလုံးကိုယ်ရဲ့ခေါ်တော်မူတဲ့အံကိုအပြေပဲတုံ့ပြန်တော်သူများဖြစ်ကြအောင်ဒီရည်ဖျားဆိုင်ရာခေါ်ခြင်းပဲဖြစ်ပါတယ်ဖျားခင်ခေါ်ခြင်းဒီကျွန်တော်ရဲ့ဆုတောင်းခြင်းအပြင်တုံ့ပြန်ခြင်းပဲဖြစ်ပါတယ်ကျွန်တော်အချိန်နဲ့တုံ့ပြန်ခြင်းပဲဖြစ်ပါတယ်စစ်နှလုံးမှာတန်စွမ်းသောပြတ်ထန်းခြင်းပြုတဲ့နေရကာလပဲဖြစ်ပါတယ်တခင်ဖျားရဲ့အောင်မြင်တော်သူများဖြစ်ဖို့အတွက်ခေကာလကိုပြောင်းလဲစဉ်အတုံးခံတော်တစားပါလာများဖြစ်ဖို့ကိုရောဒီခေကိုပြောင်းလဲစေဖို့ပဲဖြစ်ပါရယ်အာမင်